الله أتقاكم. وقال صلى الله عليه وسلم: المسلم من سلم المسلمون من لسانه ويده، أو كما قال رسول الله صلى الله عليه وسلم. سورة قوم سمعان تمنى قرمي دي محمد رسول الله صلى الله عليه وسلم تتو چوسا تومي ما اللهم كانوا مجھے تمنى ميا صلى الله عليه وسلم مقوينو مي أي صحاباري آلو قوميرو أتوتو حجر مجھے هجري قومي ما حجي عمل تشال عليه ايه هي ما تمنى النبي صلى الله عليه وسلم مني كره حج متوانه ني هجري سيبون ني تارو تمنى النبي ني له جينيا ده نا دي ني كو حج لو مي منو دري ني لا جا جا تمنى النبي صلى الله عليه وسلم ني مي كون او جا بي ယောက်ျားတော်တော်ဆာဟာဘာရီတမန်တော်များနဲ့သူဟိုက်တော့ဖို့တော့ရောက်ရှိလာတဲ့အာရဗ်နိုင်ငံတိုးထဲမှာရှိတဲ့ဆာဟာဘာရီလည်းရောက်လာတယ်အဲ့ဒီချိန်တုန်းကပြည်ပဒေသမှာရှိနေတဲ့ဆာဟာဘာရီအဲ့ဒီပုံပေါ်တွေလည်းရောက်လာတမန်တော်များဆလ္လာဟူအလัยဟိဝဆလမ်နဲ့သူတို့ဆာဟာဘာပေါင်းတသိန်း200လောက်ကိုဟိုက်တော့မှုခဲ့ခရီးစဉ်တောက်လျှောက်တမန်တော်များဆလ္လာဟူအလัยဟိဝဆလမ်ဟဇ်အာကာမတ်ဟဇ်
ဒီနေ့ကဂျမာနေမဟုတ်ဘူးလားဒီနေ့ကအာဖာနေမဟုတ်ဘူးလားဆဟာဘာတွေအားလုံးကဟုတ်ပါတယ်ရတော့ရှိလားလားဒီနေ့ကဂျမာနေဖြစ်ပါနဲ့ဒီနေ့ကအာဖာနေဖြစ်ပါနဲ့တဘောကဂျမာနေကဘလောက်ငုံရလဲဆိုတာကိုမင်းတို့သိတယ်မဟုတ်လားအာဖာတွေကဘလောက်ငုံရလဲဆိုတာကိုမင်းတို့သိတယ်မဟုတ်လားတဘောမှာခဏရရှိတယ်အဲ့ဒီခဏရထဲမှာအမှုများဆုံးကစယ်ဒီဒ်အယမ်နေ့များရဲ့ခေါင်းဆောင်ကဂျမာနေဖြစ်တယ်အမှုများဆုံးနေ့ကဂျမာနေဖြစ်တယ်ဂျမာနေရဲ့ပဏိလက်တိဟာဒီသ်တော်ထဲမှာမြောက်ရောက်လာရှိသားတယ်ခဏရထဲမှာအမှုများဆုံးနေ့ကဂျမာနေအလ္လာဟ်ဆူဘ်ကယဟူဒီတွေကိုနေ့တည့်ရွေးခိုင်းတယ်ယဟူဒီတွေကစနေနေ့ကိုကျွေးခဲ့တယ်နေ့ညအစ်ဘာဒတ်လုပ်ဖို့အတွက်အလ္လာဟ်ကိုအစ်ဘာဒတ်လုပ်ဖို့အတွက်တပတ်မှာခဏရတဲ့ကနေရက်တည့်ရက်ကိုတွေးဆိုတော့ယဟူဒီတွေကဗနီအစ္စရာအီလူမျိုးတွေကယဟူဒီတွေကစနေနေ့ကိုတွေးခဲ့အဲ့ဒီတိုင်းမဲ့နဆရာနီတွေကလည်းအလ္လာဟ်ကရက်တည့်ရက်ကိုတွေးခိုင်းတယ်နဆရာနီတွေကစနေနေ့ကိုတွေးတယ်အဲ့ဒါကြောင့်မို့ယဟူဒီတွေကထာမစနေနေ့ကမင်းရတဲ့နေ့ခရစ်ယာန်တွေမှာယဟူဒီဆိုင်တွေမှာနဆရာနီလူမျိုးတွေကမှစနေနေ့ကအမှုများသုံးနေ့မွတ်စလမန်ရဲ့အရှိမလေးအလ္လာဟ်ကဒီအခွင့်အရေးကိုချပေးတယ်။မွတ်စလမန်တွေကတပတ်မှာခဏရက်ထက်ကနေဂျွမာနေ့ကိုရွေးတော်မူခဲ့တယ်။ဂျွမာနေ့ကအလ္လာဟ်ရဲ့ဆန္ဒပတ်မှာအလုံးမဲ့ပုံရလာတဲ့ညဖြစ်တယ်။ကယာမတ်ဖြစ်မှာကြတဲ့ဂျွမာနေ့မှာဖြစ်တယ်။အဲ့တော့တမန်မြတ်ဆလ္လာလဟ်အလိုင်းဝဆလ္လမ်ဆာဟာဘာတွေကိုအမိန့်ရှိတယ်။ဒီနေ့ကဂျွမာနေ့မဟုတ်ဘူးလား။ဆာဟာဘာတွေအားလုံးကဟုတ်ပါတယ်ယာရာစုလ္လာ။ဒီနေ့ကဂျွမာနေ့ဖြစ်တယ်။ဒီနေ့ကအာဖာနေ့မဟုတ်ဘူးလား။ဟုတ်ပါတယ်ယာရာစုလ္လာ။ဒီနေ့ကအာဖာနေ့ဖြစ်တယ်။ဂျမာနေဘရမုန်ညာလေးဆရာကိုမင်းတို့သိတယ်မဟုတ်လားအဖာနေဘရမုန်ညာလေးဆရာကိုမင်းတို့သိတယ်မဟုတ်လားတနည်းမှာရပေါ360ရှိတယ်အဲ့ဒီရပေါ360ထဲမှာအမှုမြဆုံးနေတာအဖာနေဖြစ်အမှုမြဆုံးနေတာအဖာနေအဖာမှာတောင်းတဲ့ဒုအာကိုအလ္လာဟ်ကဘူးလုပ်တယ်ဟာဂျီကျောက်ကအဖာကိုမရောက်ဘူးဆိုရင်သူရဟတ်ကအသံမရောက်ဘူးဆက်ပြီးတော့တမန်တော်ကမိရှိရဲ့ဒီလဟာဒီလဟဂျ်လာဟဂျ်လာဖြစ်တယ်မဟုတ်ဘူးလားဆာဟာဘာတွေအားလုံးကဟုတ်ပါတယ်ယာရာစူလလာဒီလကဒီလဟဂျ်လာဖြစ်ပါတယ်ဟဂျ်လာဖြစ်ပါတယ်ကဲကောင်းပြီငါမင်းတို့ကတော့ဒီနေ့ရောက်ရှိနေတဲ့မြို့ဒီမြို့ကဆိုရင်အလုံးမဲ့မပြောတော့တဲ့မကာရှင်တို့မဟုတ်ဘူးလားဆာဟာဘာတွေအားလုံးကဖြစ်သေးတယ်ဟုတ်ပါတယ်ယာရာစူလလာဒီမြို့ကဆိုမကာရှင်တို့ဖြစ်ကုရ်အန်ကျမ်းမြတ်မှာအလ္လာဟ်ရှင်ရဲ့အနေနဲ့မက္ကာရှင်တို့ရဲ့ကစပ်ကိန်းရတဲ့ဝဟာဒလ်ဘလဒ်လ်အမီမက္ကာရှင်တို့ရဲ့ကစပ်အလ္လာဟ်တင်ရတဲ့နောက်တနေ့မှာလာအုပ်ဆင်းမှုပြဟာဒလ်ဘလဒ်ဆိုပြီးတော့လာရှိမက္ကာရှင်တို့ဘလဒ်အမီအေးချမ်းသာရတဲ့မြို့တော့အဲ့တော့ဆက်လက်ပြီးတော့တမန်တော်များနဲ့ဆာဟာဘာတွေကိုအမိန့်ရှိတယ်။ကောင်းပြီဒီနေ့ကဂျမာနေ့ဒီနေ့ကအာဖာနေ့ဒီနေ့ကဇီလ်ဟဇ်လာဒီမျိုးကဆိုမကာရှင်မျိုးတော်ရှိတဲ့မျိုးအဲ့ဒါဒီလကမုံမြက်လို့ဒီနေ့ကမုံမြက်လို့ဒီနေရာကမုံမြက်လို့အလားတစ်မအူးငါမင်းတို့ကိုစကားတခုပြောမယ်အဲ့ဒီစကားကိုမင်းတို့နားထွင်ပြီးတော့နားထောင်ဟဇ်ဒလူဒါရဲ့ပထမဦးဆုံးမိတ်ဖို့တမန်တော်များကလည်းအမိန့်ရှိတယ်အလားတစ်မအူးမင်းတို့နားထွင်ပြီးတော့နားထောင်အလာအင်နဒီမာအကွမ်ဝအမဝါလကွမ်ဟာရာမွန်အလေးကွမ်ကဟူရမတ်ယောမီကွမ်ဟာဂျာမင်းတို့မှာသာဒီနေ့ကမုံမြက်ကလို့ဒီလကမုံမြက်ကလို့ဒီနေရာကမုံမြက်ကလို့အလ္လာဟ်ဆရာပါမမွတ်စလမပြောက်ဟာဒီလက်ထက်ကိုပို့ပြီးတော့မုံမြက်တယ်ဒီနေ့ထက်ကိုပို့ပြီးတော့မုံမြက်တယ်ဒီနေရာထက်ကိုပို့ပြီးတော့မုံမြက်တယ်ဟဇ်ဒလူဝီဒါမပထမဦးဆုံးကြီးတမန်တော်များဆလ္လာလဟ်အလိုင်းဝဆလမ်မွတ်စလမပြောတဲ့အစိတ်တန်းကိုတင်ပြခဲ့မုစလမာနေ इज्जत မုစလမာနေအာဘရူအလ္လာဟ်ရဲ့ဆန္ဒပါမှာအလုံးမဲ့မြင်မှာမုစလမာပြောရင်အစင်ကအလ္လာဟ်ရဲ့ဆန္ဒပါမှာအလုံးမဲ့မြင်မှာလားတမန်တော်ဆလ္လာလဟ်အလိုင်းဝဆလမ်ဆာဟာဘာတွေကိုပါအမိန့်ရှိတယ်ဂျမာနေချက်ကိုမုစလမာကအလ္လာဟ်ဆန္ဒပါမှုမြဲတယ်အာဖာနေကဘလောက်မှုမြဲတယ်လဲအဲ့ဒီချက်ကိုမုစလမာကအလ္လာဟ်ဆန္ဒပါမှာပို့ပြီးတော့မြဲတယ်ဇီလ်ဟဂ်လာကအလ္လာဟ်ဆန္ဒပါမှာဘလို့မမြတ်တဲ့အဲ့ဒီဆက်ကိုမုစလမန်ကအလ္လာဟ်ဆန္ဒပါမှာပို့ပြီးတော့မမြတ်တဲ့မက္ကာရှင်တို့တော့အလ္လာဟ်ရဲ့ဆန္ဒပါမှာဘလို့မမြတ်တဲ့အဲ့ဒီဆက်ကိုမုစလမန်ကအလ္လာဟ်ရဲ့ဆန္ဒပါမှာပို့ပြီးတော့မမြတ်တဲ့
ဟာဒီဆော်ရမလားရှိတယ်မုဆလမပြောရဲ့အစင်တဘယ်တော့ဒီညီမလာတယ်ဆိုရင်မုဆလမပြောသီးရှိနေတဲ့ကာလပါလို့အလ္လာဟ်ရှိမဟာဒီစက်ကြဝလာကြီးကိုဖြတ်ချိမှာမဟုတ်ဘူးအနည်းအစင်တအလ္လာဟ်ဆန္ဒပါမှာဘလို့မုဆလမသူ့ရဲ့နှလုံးသားတဲ့အလ္လာဟ်ဒီကိတကူပဲရှိတော့တယ်သူ့ရဲ့ဘဝတတမှာဘာမှမရှိတော့နမတ်လည်းမရှိတော့ဘူးရောဂါလည်းမရှိတော့ဘူးဒီကိလည်းမရှိတော့ဘူးသူကမုဆလမလို့ပြောဖို့တော့ခက်တယ်။ဘာဆိုဘာမှမရှိတော့ဘူး။ဒုစရိုက်တွေမှာမကောင်းမှုတွေမှာညှင်းမိုးနေတယ်။ဒါပေမဲ့သူ့ရဲ့နှလုံးသားထဲမှာအလ္လာဟ်အလ္လာဟ်ဆိုတဲ့အီမန်ကြီးတယ်။အဲ့ဒီအီမန်အဲ့ဒီအလ္လာဟ်အလ္လာဟ်ဆိုတဲ့တန်အဲ့ဒီအီမန်ရှိရှိနေတဲ့ကာလပါလို့အလ္လာဟ်ဆိုတဲ့စက်ကြဝလာကြီးကိုဖြတ်စီမှာမဟုတ်ဘူး။ဘယ်နည်းအဲ့ဒီမုဆလမကဘာမှမရှိတော့ဘူး။အဲ့ဒီအလ္လာဟ်အလ္လာဟ်တာရပုဂ္ဂိုလ်ကဘာပေါ်မှာမရှိတော့ဘူးအဲ့ဒီလေအလ္လာဟ်ဆိုတဲ့စက်ကြဝလာကြီးကိုဖြတ်စီပြတော်မူလိမ့်မယ်သူတော်ကတော့ကနာမုဆလမန်ရဲ့အစဉ်အဲ့လုံးနဲ့မြန်မာလားမုဆလမန်ကိုအလ္လာဟ်ဘယ်လောက်ကြီးချစ်လဲဆိုရင်ဟဒီသ်ဆိုပြမလားရှိတယ်မုဆလမန်ကိုကယာမတ်မဖြစ်ခင်နှစ်ပေါင်း၄၀ရဲ့အရင်အလ္လာဟ်ကမောဆိုတဲ့ပြည်ချင်းပြကိုချင်းနေလိုက်တယ်ကယာမတ်မဖြစ်ခင်နှစ်ပေါင်း၄၀ရည်မုဆလမန်တွေကိုအလ္လာဟ်မောကိုချင်းနေလိုက်။ဟာဒီသ်ဆိုတော့မှလာတယ်၄တမျိုးတိုက်လာမယ်။အဲ့ဒီ၄ရဲ့တိုက်ခိုက်မှုပေါ်မှာမုဆလမန်တွေအားလုံးအလ္လာဟ်ကိုခံကုန်လိမ့်။ဘာကြောင့်လဲ။ဘာကြောင့်လဲဆိုရင်ဟာဒီသ်ဆိုတော့မှလာရှိတယ်။ကယာမတ်နေ့ကျလို့ရှိရင်ဟဇရတ်အစ္စရာဖီလ်အလัยဟီဆလာတုဝဆလမ်သူရခီယာကိုမုံမယ်။အစ္စရာဖီလ်အလัยဟီဆလာတုဝဆလမ်ရဲ့သူရခီယာရဲ့အပန်းကအလုံးမဲ့သောမှုကောင်းတယ်။อิสราฟิลอะลัยฮิสลามุอะสลามซุรกะโกปอกไล่ได้ในกระเดียเนอินัสซะมาอุตัตรัตมูกาวินีก็ปอกเป้ไล่เลยวะอิซันกะวาคิบุตะตะรันเจตายาเลอาลุงก็ถูกจับไว้เลยฟะยันซิบุรอร็อบบีนัสซะตอรีตองเลอาลุงก็วากุงก็ได้ซึ่งกันไว้เลยอัมมาอัรฎอวะตะซาวกุลลุซาบิฮัมลินฮัมลาปูวินซออญุตมีรินี่เนี่ยไบเดมาลวยราได้คลีรีไอ้นี่คลีรีอาลุงก็ตัดจับไว้เลยအလုံးစုံကုန်လေနိဟာဒီသ်တော်မှာလာတယ်အလ္လာဟ်မုဆလမန်ကိုဘယ်လိုချစ်လဲဆိုရင်အစ္စရာဖီလ်အလัยဆလာတုဝဆလမ်ရဲ့အလုံးစုံကုန်ကောင်းတယ်သူခဲအတန်ကိုအလ္လာဟ်မုဆလမန်ကိုပေးချမှာမဟုတ်ဘူးမုဆလမန်ကိုအစ္စရာဖီလ်ရဲ့သူခဲအတန်ကိုအလ္လာဟ်မပေးချနိုင်ဘူးအဲ့ဒီကတော့အစ္စရာဖီလ်သူခဲမမဟုတ်ခင်နှစ်ပေါင်း၄၀ရည်မုဆလမန်တွေကိုအလ္လာဟ်မပေးလိုက်နိုင်နဲ့อิสราฟิลเนี่ยสุรเคยอตันโกกาฟิริมุชริกที่ไปจ่ายให้เนี่ยมุสลิมมันจ่ายมาหมดกูมุสลิมอ่ะอัลลอฮ์เนี่ยตันเอาป่ะมาไอ้นี่เราอสิ้นเนี่ยมุสลิมกูอัลลอฮ์ไอ้นี่เราชิอิสราฟิลสุรเคยมาหมดทีนี่ป่าว40ยี่มุสลิมเนี่ยอ้าลงกูอัลลอฮ์บอกไปเลยตรอบิป่าวคุณน่ะมุสลิมเนี่ยอสิ้นตันอัลลอฮ์เนี่ยตันเอาป่ะมาบลอดิญิมานะเลยสุซาฮาบีละมาဟဒရတ်အဗ္ဒူလာဟ်ဘင်မဆူဒ်ရာဒီအလ္လာဟူ ကာလနော်ကိညကအမိတ်ရှင်တနေ့ကျတော့ကာဘာကျောင်းတော်မှာတမန်တော်များနဲ့သူကာဘာရဲ့တဝါဖ်ကိုလုံးတယ်ကျတော့ကာဘာရဲ့တဝါဖ်ကိုလုံးနေတယ်ကာဘာရဲ့တဝါဖ်ကိုလုံးနေတယ်တမန်တော်များကကျွန်တော်ကိုမေးလိုက်တယ်အိုးအဗ္ဒူလာဟ်ဒီကာဘာကျောင်းတော်ဘယ်လောက်မှမလဲဆိုတာမသိတယ်မဟုတ်လားကာဘာကျောင်းတော်ဘယ်လောက်မှမရတယ်လဲကျွန်တော်တို့သိတယ်ဟင်ကာဘာမြေပထူပေါ်မှာအလ္လာဟ်ကိုအဘာဒတ်ဘုရားပရမဥဒုံဆောက်ထားတဲ့ကျောင်းတော်ကကာဘာကျောင်းတော်ဖြစ်တယ်ပြည်နာရှင်များပြည်နာနေအရာ၃ခုရှိတယ်အဲ့ဒီအရာ၃ခုကိုကြီးလိုက်တဲ့ပုံမှာအလ္လာဟ်ကသဘာဝကိုချင်းနေကြီးအောင်နဲ့ကြီးတဲ့ပုံမှာအဲ့ဒီအရာ၃ခုကိုလူသက်ကကြီးပဲကြီးလိုက်တယ်အဲ့ဒီကြီးလိုက်တဲ့ပုံမှာအလ္လာဟ်သဘာဝကိုချင်းနေတယ်အဲ့ဒီထဲမှာနမတ်တိကဘာလဲကာဘာကျောင်းတော်လူတို့ကကာဘာကျောင်းလုံးကိုနေလိုက်ရတွေ့လိုက်ရနေတဲ့ပုံမှာတွေ့တဲ့ပုံမှာဟင်ဒီတိုင်းနဲ့နေလို့ရသူဘာမှနမမဖတ်ဘူးဘာမှသိကြမလို့ဘူးဘာမှသိရမလို့ဘူးကာဘာရဲ့သဘာဝလည်းမလို့ဘူးဒီတိုင်းနဲ့ဆိုင်ပြီးတော့ကာဘာကိုကြည့်နေတယ်ကြည့်နေတဲ့ပုံမှာအလ္လာဟ်သဘာဝကိုယူတယ်ကာဘာကိုကြည့်တယ်လူပြကနိခေမိဘမိဘကိုကြည့်တဲ့ပုံမှာအလ္လာဟ်သဘာဝကိုယူတယ်မိဘကအလ္လာဟ်ဆန္ဒပါမှာဟင်တဲ့ဘလောက်အလ္လာဟ်ကိုတိတ်ကချင်းနေတာလေမိဘကိုကြည့်တဲ့ပုံမှာအလ္လာဟ်ဆရာကိုယူမယ်
။ဘုရားမပါရင်မိဘကိုသိတာမွေးတာမပါရင်မိဘကိုအစကရာတူးတူးတာမပါရင်မိခင်ကိုကြည်လိုက်တယ်ဖခင်ကိုကြည်လိုက်တယ်ချစ်စွာရိုးရှုတဲ့မိခင်ကိုကြည်လိုက်တယ်ဖခင်ကိုကြည်လိုက်တယ်အမှအလ္လာဟ်သဘောကိုညီတော်မူလေးတယ်။အဲ့ဒါကြောင့်မို့ကျွန်တော်တို့ဆရာကြီးတွေကပြောတယ်ဗျ။ဟင်မိဘကွယ်လွန်သွားပြီဆိုရင်မိဘရဲ့အစားမှခဏဘာမှပြန်ရဖို့မရှိတော့ဘူးမိမတည်သွားတယ်နောက်ပြောင်းယူရတယ်သူ့ဆက်ကိုချောရရမယ်မိမတည်သွားရင်နောက်ပြောင်းဆက်ပြီးတော့ယူလို့ရတယ်သူ့ဆက်ကိုချောရယူလို့ရတယ်သူ့ဆက်ကိုအသက်ငယ်လာယူလို့ရတယ်မိဘကွယ်လွန်သွားပြီဆိုရင်ဒီမိဘကိုဘာနဲ့မှရှာလို့မရတော့ဘူးအလ္လာဟ်မလုပ်ပါသေးနဲ့အလ္လာဟ်မလုပ်ပါသေးနဲ့ကျွန်တော်အိမ်ကြီးတော်သွားတယ်ကျွန်တော်ဆိုင်ကြီးတော်သွားတယ်ကျွန်တော်ပစ္စည်းတွေမှလာတော့သင်ဖို့အဲ့ဒီသင်ဖို့ကြီးလုပ်ပြီးတော့အားလုံးကုန်သွားတယ်ဘာမှမရှိတော့ဘူးသာအလ္လာဟ်လက်လက်ဖက်ပေးထားတယ်ဒီလက်လက်ဖက်နဲ့ပြန်ပြီးတော့ရှာလို့ရတယ်ဒီလက်လက်ဖက်နဲ့ပြန်ပြီးတော့ရှာလို့ရတယ်ဒါပေမဲ့ကျွန်တော်ဒီအောက်လို့ခင်ဗျာမိခင်ကွယ်လွန်သွားပြီးဖခင်ကွယ်လွန်သွားပြီးဆိုရင်ဒီအစားဘာမှမရှိတော့ဘူးဟာပထွေးရရင်ရမယ်နောက်ပါလဲမိသွေးရရင်ရမယ်အဖေနဲ့အစ်စ်တော်ရမှမရှိတော့အဲ့ဒါကြောင့်မိဘရဲ့အစ်စ်တော်အဲ့လိုမျိုးညီမလာတယ်အကြောင်းအရာလေးတစ်ခုသတိရတယ်အလ္လာဟ်မဇမခ်ရှရီရာမတူလာဟီအလိအလုံးကြီးကြရတဲ့ပညာရှင်ကြီးအလုံးကြီးကြရတဲ့ပညာရှင်ကြီးဒါပေမဲ့ခရော့တစ်ဖက်ကျုံးနေတယ်ခရော့တစ်ဖက်ကျုံးနေတယ်အလ္လာဟ်မဇမခ်ရှရီရာမတူလာဟီအလိဒါပေမဲ့ဒါမင်းရဲ့ဆရာကြီးဆရာကြီးဘာလို့ခြေတော်ကျုံးနေတာလဲဆရာကြီးကပါတယ်လေငါအမေရဲ့ဘဒွာဖြစ်တယ်အမေရဲ့ဘဒွာဟာဆရာကြီးပြောပြပါဦးအမေကဘလို့ဘသူအလဲလိုက်ကြလဲ။ဆရာကြီးကပါပြောလဲဆိုရင်နောက်ငငယ်တော့ကတဲ့။စာကလေးလေးတစ်ကောင်ကိုဖမ်းပြီးတော့အိမ်မှာတိုးနေချီတာလဲ။စာကလေးကိုဖမ်းပြီးတော့အိမ်မှာတိုးနေချီတာတဲ့။အမေကြီးကနောက်ကိုအောင်းနေတဲ့ဟာ။စာကလေးရဲ့ခြေတော်ကနုနေတယ်နော်။တိုးသွားလိမ့်မယ်နော်။ตาတိုးဖြူသွင်းလိုက်။နောက်ကိုခဏခဏအောင်းနေတဲ့တိုးနေတဲ့ဒါပေမဲ့ငါအနေနဲ့ကဘေးကမဆိုင်လိုက်ဘူး။ဒီစာကလေးကိုကတိုးနေချီတာတဲ့။စာကလေးကကြရပြခုံတဲ့အခါမှာနောက်ဆုံးခြေတော်တိုးသွားတယ်။စာကလေးခြေတော်ချိုးသွားတဲ့ပုံမှာလက်အမေကတိတ်ဆိုးပြီးတော့ငါ့ကိုတိမ်သေးလိုက်ပြီးမိစာကလေးရဲ့ခြေတော်ကိုချိုးတဲ့အတွက်အလားလည်းမင်းရဲ့ခြေတော်ကိုချိုးပါသေးဆိုတော့တိမ်သေးလိုက်ပြီးအဲ့ဒီနောက်မှာငါ့ရဲ့ခြေတော်ချိုးသွားတယ်အမေရဲ့ဘသူကပုံမှာငါခြေတော်ချိုးနေခြင်းဖြစ်တယ်အဲ့တော့ကျွန်တော်တိမ်ရတဲ့လားကပါလေအရာသုံးခုကိုပြည့်လိုက်တဲ့ပုံမှာနေလိုက်တဲ့ပုံမှာအလားသဘောကိုချင်းမြင်နဲ့လက်မတိကတော့ကာဘာကျောင်းတော့လက်မနှိကတော့မိဘလက်မသုံးကတော့ဘုရားကျမ်းတော်များလူကြောက်ကအလိမ့်လည်းဖတ်လို့မတတ်ဘူးဘေးလည်းဖတ်လို့မတတ်ဘူးဟင်ဘာတခုမှသူဖတ်လို့မတတ်ဘူးဒါပေမဲ့သူကဝဇူလုပ်ပြီးတော့ကုရ်အာန်ရှင်းတဲ့ကိုယူတဲ့ကုရ်အာန်ကိုဖွင့်လို့ဖွင့်ပြီးတော့ကုရ်အာန်ရဲ့စကားလုံးလေးကိုကြည့်တဲ့အဲ့ဒီပေါ်မှာအလ္လာဟ်သဝါကိုချီးမြှင့်ဟင်အဲ့ဒီပေါ်မှာအလ္လာဟ်သဝါကိုချီးမြှင့်အဲ့ဒါကျွန်တော်ပြန်ရတယ်လားကဟဇရတ်အဗ္ဒူလာဟ်ဘင်မဆူဒ်ရာဒီအလ္လာဟ်တအလာဟူကိုတမန်တော်ကဗာအမိရှိနေဟိုအဗ္ဒူလာဟ်ဒီကာဘာကျောင်းလေးကြီးကဘလို့မမြင်လဲဆိုတာကိုမသိတယ်မဟုတ်လားအဗ္ဒူလာဟ်ဘင်မဆူဒ်ရာဒီအလ္လာဟ်တအလာဟူကအရှိသေးတဲ့ဖောက်ပါရရာရာစူလလာဒီကာဘာကျောင်းတော်ကြီးအလ္လာဟ်ရဲ့ဆံတော်ပါမှာအလုံးလုံးနဲ့မြန်မာလာအဗ္ဒူလာဟ်ဘင်မဆူဒ်အမိရှိတယ်တမန်တော်များအနေနဲ့ကျွန်တော်ကိုဆက်ပြီးတော့ဗာပြောလဲဆိုရင်လေဟိုအဗ္ဒူလာဟ်ဒီကာဘာကျောင်းတော်ချက်ကိုပို့ပြီးတော့မမေ့တာရှိသေးတယ်အဲ့ဒါကိုမသိသလားအဗ္ဒူလာဟ်ဘင်မဆူဒ်ရာဒီအလ္လာဟ်တော်ကြီးကဗာပြောလဲဆိုရင်ရာရာစူလလာကာဘာချက်ကိုပို့ပြီးတော့မမေ့တာရှိသေးတယ်အဲ့ဒီကဗာလေတမန်တော်မြတ်ဆလ္လာလဟ်အလိုင်းဝဆလမ်ကဖြစ်ပြီးဟောအဗ္ဒူလာကာဘာကျောင်းတော်ဆက်ကိုကိုယ်ပုရမမြတ်တာကမွတ်စလမန်ဖြစ်တယ်မွတ်စလမန်ကအလ္လာဟ်ရဲ့ဆံတော်ပါမှာကာဘာကျောင်းတော်ဆက်ကိုကိုယ်ပုရမမြတ်တယ်မွတ်စလမန်ရဲ့ इज्जत မွတ်စလမန်ရဲ့အာဘရူးမွတ်စလမန်ရဲ့ဒန်းမွတ်စလမန်ရဲ့မာအလ္လာဟ်ရဲ့ဆံတော်ပါမှာကာဘာကျောင်းတော်ဆက်ကိုကိုယ်ပုရမမြတ်တယ်ကာဘာကျောင်းတော်ကိုဖြတ်စီးမဲ့ဆိုရင်ဘလို့အစ်စ်ကြီးတဲ့မွတ်စလမန်ပြောက်ကိုဘေးအသက်ဖြစ်အောင်လို့ချင်းကအဲ့ဒီဆက်ကိုကိုယ်ပုရအစ်စ်ကြီးတယ်မွတ်စလမန်ပြောတဲ့ဂုံတိတ်ကဒီဘောင်လုံးချင်းကကာဘာကျောင်းလို့ကိုဖြည့်စီရတဲ့ကိုပို့ပြီးတော့ကြည့်တယ်သူတော်ဒီအောင်လို့ခင်ဗျာဒီနေ့ကျွန်တော်တို့မွတ်စလမန်ညီကိုလေးတယောက်ရဲ့ဂုံတိတ်ကတယောက်မသိတတ်တော့ဘူးတယောက်တန်ဖို့တယောက်မသိတော့ဘူးမွတ်စလမန်ရဲ့အစဉ်ကအလ္လာဟ်ရဲ့ဆံတော်ပါမှာအလုံးမဲ့လုံမလာအဲ့ဒါကြောင့်မတမန်မြတ်ဆလ္လာလဟ်အလိုင်းဝဆလမ်အမိတ်ရှိတဲ့မွတ်စလမ်ဆိုတာဘုရုပ်ကိုခေါ်တယ်မွတ်စလင်ဆိုတာဘုရုကိုခေါ်တယ်။ဟာဂျီဆောက်ကိုမွတ်စလမန်လို့ခေါ်လား။ဟတ်ဖတ်ပြီးတော့လာတယ်သူကိုမွတ်စလမန်လို့ခေါ်လား။မော်လီဆောက်ကိုမွတ်စလမန်လို့ခေါ်လား။မွတ်စလမန်ဘုရုကိုခေါ်တယ်။ဘာလို့လဲဆိုတော့သူကိုမွတ်စလမန်လို့ခေါ်လား။
တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်ကဘလို့အမှန်ရှိတဲ့စီမုဆလမန်ဆိုတာအလ်မု슬လမ်မန်ဆလမ်အလ်မု슬လမူနာမင်လီသာနီမုဆလမန်ကသူတို့ဖြစ်တဲ့အချင်းတို့ကမိမိအနောက်အားနဲ့မိမိရဲ့လက်အားနဲ့အခြားမုဆလမန်ပြောက်ကိုဒုက္ခမပေးဘူးကျွန်တော်ရဲ့လက်နဲ့ကျွန်တော်ရဲ့နှုတ်နဲ့အချားမုဆလမန်ပြောက်ကစိတ်ကြီးခဲ့တယ်ဒုက္ခရောက်တယ်ဆိုရင်ကျွန်တော်ကအလောက်ရဲ့ဆက်လောက်ပါမှာမုဆလမန်တော့ဘူးကျွန်တော်ကိုယ်ကိုကျွန်တော်စဉ်းစားကျွန်တော်လက်အားနဲ့လူပြောက်ကဒုက္ခရောက်နေလားကျွန်တော်နှုတ်အားနဲ့လူပြောက်ကစိတ်ချင်းရနေလားကျွန်တော်ရဲ့အပြုအမူကြောင့်မုဆလမန်ပြောက်စိတ်ဒုက္ခရောက်နေတယ်စိတ်ချင်းရနေတယ်ဆိုရင်ကျွန်တော်ကိုခင်ဗျားတို့ဟာဂျီဆာဘ်တို့ပဲခေါ်ခေါ်ဘိုလီဆာဘ်တို့ပဲခေါ်ခေါ်ကျွန်တော်ကတော့အလောက်ရဲ့စိတ်ချင်းနဲ့မှမုဆလမန်တော့မဟုတ်သေးဘူးမုဆလမန်ဆိုတာဘူးဘူးမှာဒုက္ခမပေးရဘူး။မိမိရဲ့လက်အားနဲ့မိမိရဲ့နှုတ်အားနဲ့မိမိရဲ့အပြုအမူနဲ့ဘူးဘူးမှာဒုက္ခမပေးရဘူး။အချမ်းမုဆလမန်ပြောက်ကျွန်တော်ကြောင့်ဖိတ်ရှင်းမှုမဖြစ်သေးရဘူး။မုဆလမန်ကိုဒုက္ခပေးခြင်းမို့တရားတော်ကဟာရမ်ဆိုပြီးတော့အမိန့်ရှိတာ။မုဆလမန်ပြောက်ကိုဒုက္ခပေးခြင်းကဟာရမ်။မုဆလမန်ပြောက်ကိုစိတ်ဆန်း။ဟာဒီသ်ဆိုတယ်မှာအကြောင်းအရာတစ်ခုလာတယ်။တမန်တော်ကခိုင်ဝဲမှာဆာဟာဘာတွေထိုင်နေကြဆာဟာဘီတပါကိစ္စပေါ်လို့အရေးပေါ်လို့အပေါ်လေးသွားခြင်းလို့သူ့နဲ့ခိုင်ဝဲကနေပြီးတော့ဆပြီးတော့အပြင်ကိုဆက်သွားလိုက်ဒီပုဂ္ဂိုလ်အပြင်ကိုသွားလိုက်တဲ့ခါမှာသူ့ရဲ့ဖနက်ကကြက်နေတယ်အဲ့ဒီဖနက်ကိုနောက်ကျောက်ကယူပြီးတော့ဖွက်ထားလိုက်ဒီနေ့ကျွန်တော်တို့လုပ်နေကြပေါ့ဟင်တယောက်အောက်ဆုံးတယောက်ယူထားလိုက်တယ်တယောက်ဖနက်တယောက်စားထားလိုက်တယ်တယောက်ဘောလုံးတယောက်ယူထားလိုက်တယ်ကြောင်လာပဲနောက်ထားတာပဲတကယ်ချင်းချင်းချင်းပဲဒါပေမဲ့ဘလို့ပြည်ကြည့်လေအဲ့ဒီဆာဟာဘီအပေါ်လေးသွားပြီးတော့ပြန်လာတယ်ပြန်လာတော့သူ့ဖနက်ကိုရှာတော့ရှာလို့မသိတော့ဟိုကြည့်ဒီကြည့်ဟိုရှာဒီရှာမသိတော့ချင်းပြန်လာတယ်နောက်ဆုံးတိတ်ကြီးပြီးတော့သူခံချလိုက်အဲ့ဒီတော့မှဘေးမှာရှိတဲ့ပုဂ္ဂိုလ်ကသူ့ရဲ့ခြေအောက်ကနေသူ့ရဲ့သင်္ဘောအောက်ကနေဖနက်ကိုထုတ်ပေးလိုက်အစအဆုံးဒီမြင်ရင်းကိုတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်ရင်တော်မူတဲ့တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်အဲ့ဒီပုဂ္ဂိုလ်ကိုခေါ်တယ်ခေါ်ပြီးတော့ဗာအမိန့်ရှိတယ်ဆိုရင်မိကမုဆလမန်ကျောက်ကိုစိတ်ဒုက္ခပေးတဲ့အတွက်လက်ပြကယ်ယမနစ်ကျရဲ့အလန့်ရှိတော်မှာဗာဖြစ်ပြီးလေမုဆလမန်ကျောက်စိတ်ကြီးခဲ့နေတယ်စိတ်ဆင်းရဲနေတယ်မုဆလမန်ကျောက်ကိုစိတ်ဆင်းရဲလို့ချင်းကဟာရမ်ဖြစ်တယ်လက်ပြကယ်ယမနစ်ကျရဲ့အလန့်ရှိတော်မှာမင်းဗာဖြစ်ပြီးလေသူတော်ပြောလို့ခင်ဗျာမုဆလမန်ကိုဒုက္ခပေးတာကိုအလ္လာဟ်လုံးဝမချက်ဘူးမုဆလမန်ရဲ့ဂုဏ်တိတ်ခါအလ္လာဟ်ရဲ့ဆန္ဒပါမှာအလုံးမဲ့မြင်မလားဟာဒီသ်တော်မှာဘယ်လောက်ရှိလားရှိလဲဆိုရင်မုဆလမန်ပြောက်ကိုအရင်သိတဲ့သူအဲ့ဒီသူရဲ့အီမန်ကိုပါအလ္လာဟ်ကြောင့်သိတော့မလဲလေတယ်ဒါနဲ့တစ်ထိတ်ကသင်္ဟာကိုအရင်သိတယ်အသားရှိတဲ့သူကအသားမဲတဲ့သူကိုအရင်သိတယ်ဘယ်ညာရှိတဲ့သူကဘယ်ညာမရှိတဲ့သူကိုအရင်သိတယ်နေနေအချင်းချင်းပြောက်ကိုပြောက်ဘယ်တော့အထင်သေးရဘိုင်းမုဆလမန်ပြောက်ကိုအထင်သေးမယ်ဆိုရင်ခင်ဗျားရဲ့အီမန်မှာရုပ်သိမ်းနေခိုင်အလ္လာဟ်ကျွန်တော်တို့အားလုံးကိုသိမ်းတော့ဥပမာဒီဟင်ခဒီသ်တော်မှာအကြောင်းအရာတစ်ခုလားတမန်တော်ဆလ္လာလာဟူအလัยဟိဝဆလမ်နေဝင်ကြီးတယ်နော်မစ်အလာကဘယ်လိုလာရှိလဲဆိုရင်အာဖာဒ်မှာနေဝင်ကြီးတယ်လည်းပဲ။ဟာဂျီတွေကမဂရီနမာဆိုအာဖာဒ်မှာမဖတ်ပဲနဲ့ပြီးတော့မုဇ္ဇရီဖာရဲ့ခရီးကိုဆက်တော့ဒီမှာဟာဂျီတွေရှိပါလိမ့်မယ်။အာဖာဒ်နေကြလို့ရှိရင်အဆရ်ကတော့အာဖာဒ်မှာဖတ်မယ်။အဆရ်ပြီးကနေပြီးတော့ဒွာထဲမှာရှိမယ်။နေဝင်တော့ချက်ချင်းပါလို့မလဲ။ဒီကနေ့မုဇ္ဇရီဖာသွားတော့မုဇ္ဇရီဖာရောမှာအစ်ရှင်ပေါင်းပြီးတော့ဖတ်မေဝိနာလည်းဒီကနေ့ဖတ်တော့ဒါချရီအကျေမစလာဒါပေမဲ့တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်ဟိုမှာအာဖာဒ်မှာနေဝင်သွားပြီဒါပေမဲ့တမန်တော်မြတ်ကကဲနေကနေမထွက်လာနိုင်ဘူးတမန်တော်မြတ်တဲနေတဲ့အဆောင်လေးကနေပြီးတော့ခေမားနေပြီးတော့ကဲဖြေကနေပြီးတော့တမန်တော်မြတ်အဖေကိုမထွက်လာနိုင်ဘူးမုဇ္ဇလီဘကိုသွားအောင်ဘယ်ဒီမှာတန်းချာနေတဲ့အများကြီးဆာဟာဘာတွေတမန်တော်မြတ်ကိုရပ်ပြီးတော့ရပ်ပြီးတော့ဆောက်ဆိုင်နေတဲ့တမန်တော်မြတ်မလာရည်ဘူးတမန်တော်မြတ်မလာရည်ဘူးအဲ့ဒီနာမှာယမန်နိုင်ငံကကုန်းငယ်တွေကလည်းအဲ့ဒီပတ်ဝန်းကျင်မှာရှိနေတယ်သူတို့ကလည်းအစင်းနဲ့ပြင်ဆင်လာပြီးပြီးသွားဖို့တယ်ဒါပေမဲ့တမန်တော်မြတ်ကတော်တဲ့ကနေမထွက်လာရည်ဘူးအဲ့တော့ဒီပုဂ္ဂိုလ်တွေကဒေါသနဲ့
ဟင်ဒါမှမဟုတ်ဘာဖြစ်လို့ခုနိမထွက်လာရတာလဲတတော်ကြကြကြည့်လိုက်တော့ကမှာမပြရလဲဆိုတော့တတော်ကြမှာခါတဲ့ဥစာမရဒီအလ္လာဟ်တာလာကိုရောက်လာတယ်ဥစာမရောက်လာမှာတမန်နဲ့ကခီးစီမူစားတယ်ဥမာဒီကျွန်တော်ခီးတစ်ခုထွက်တော့မယ်ဆိုလူပြောက်ချမ်းနေမယ်ဆိုမဆောက်ဘူးလားဟင်အဲ့ဒီလူလာမှာခီးကိုထွက်တယ်မို့လားအဲ့ဒီတည်းကခါတဲ့ဥစာမကိစ္စရခုနဲ့ကိုစမ်းကြနေတယ်ဖြစ်ပါလိမ့်မယ်သူလာတော့မှာတမန်နဲ့ကရှေ့ခီးကိုဆက်တယ်ခါတဲ့ဥစာမကဘူးလေခါတဲ့ဥစာမကဂျုံပြောက်ဖြစ်တယ်သမန်မေဝိဇာသာဟာဒီရတားကြည့်ကျွေးရတာကျွန်းအတားကလည်းမဲရုပ်ကလည်းသိုးတယ်ကျုံတယောက်ဖြစ်တယ်တဏှာပြီပြောမယ်ဆိုဘာမှအဆင်တမ်းမရှိဘူးဘာလာမသမန်မေကခီးတွေကိုစတော့ဘိုးရမနေငယ်ငယ်ကုံတွေတွေကစိတ်ဆိုးတာပေါ့ဘာမှမဟုတ်တဲ့ဒီကပ်ပလီဒီငယ်နဲ့ဒီကောင်းကြောင်ဟာတွေခီးတွေကချမ်းချာလာဟာဒီဥဆာမာရဒီအလ္လာဟ်တာလာကိုအဆင်တင်းကြီးတယ်ပြန်ချင်းမကသိမြတယ်။သမန်မမဟာမဒူရာဆူလ္လာဆလ္လာဟူအလိဝါဆလမ်ကွယ်လွန်ပြီးတဲ့နောက်မှာတဲ့အချာအများကြီးပုဂ္ဂိုလ်တွေမူတတ်ဖြစ်ကုန်နေ။သမန်မကွယ်လွန်ပြီးတဲ့နောက်မှာအများကြီးပုဂ္ဂိုလ်တွေမူတတ်ဖြစ်ကုန်နေ။အဲ့ဒီမူတတ်ဖြစ်တဲ့နေရာမှာဟာဇရတ်ဥဆာမာကိုအထင်သေးတဲ့ပုဂ္ဂိုလ်တွေအားလုံးမူတတ်ဖြစ်ကုန်နေ။ဟာဇရတ်ဥဆာမာကိုအထင်သေးတဲ့ပုဂ္ဂိုလ်တွေအားလုံးမူတတ်ဖြစ်ကုန်နေ။အဲ့ဘာတိရလဲဆိုရင်မုစလမန်တယောက်ကိုအထင်သေးပဲဆိုရင်အလ္လာဟ်ကသူ့ရဲ့အီမန်ကိုပဲကြောက်သိလိမ့်လိမ့်မယ်အလ္လာဟ်ရဲ့ဆံတော်ပါလားမုစလမန်ရဲ့အထင်ကအဲ့လိုမနေပါလားကျွန်တော်တို့ကမှကတော့အဲ့ဒီမုစလမန်ကပတ်သက်ရှိမယ်ဆိုရင်ဂုဏ်သိက္ခာရှိတယ်ဟင်ပတ်သက်ရှိမယ်ယာရူအလာရှိမယ်ဆိုရင်ကျွန်တော်တို့ကအထင်ကြီးတယ်ဒါပေမဲ့အလ္လာဟ်ရဲ့ဆံတော်ပါမှာအလ္လာဟ်ကလုံးရင်ကိုမကြည့်ဘူးအလ္လာဟ်ကြည့်တာအီမန်ကိုကြည့်တယ်အီမန်ရှိမယ်ဆိုအဲ့ဒီပုဂ္ဂိုလ်ကအလ္လာဟ်ဆံတော်ပါမှာအဲ့လိုမဲ့မြင်ပါလားသူတော်တွေပြောလို့ခင်ဗျာတနေ့တမန်တော်မြတ်ထိုင်ဝဲမှာတမန်တော်မြတ်တနေ့စာဘာလေးနဲ့သူထိုင်နေတယ်ထိုင်နေတဲ့တမန်တော်မြတ်ထိုင်ဝဲမှာပုဂ္ဂိုလ်ကြောင့်ဝင်လာအဲ့ဒီပုဂ္ဂိုလ်မလာခင်တမန်တော်မြတ်နဲ့စာဘာလေးကိုဗာပြောလို့ဆိုရင်မကြာခင်မှာပုဂ္ဂိုလ်ကြောင့်ဝင်လာလိမ့်မယ်တဲ့အဲ့ဒီပုဂ္ဂိုလ်ကဂျန္နတီဖြစ်တယ်အဲ့ဒီပုဂ္ဂိုလ်ကစာဘာလေးကတာတော်နဲ့အဲ့ဒီပုဂ္ဂိုလ်ကိုကြည့်နေတယ်ဘယ်လိုပါလဲခလာကျတော့ပုဂ္ဂိုလ်ပြောဝူဇူတော့ပြီးတော့ဘယ်ဘက်လဲလဲသူ့ရဲ့ခန္ဓာကိုကန်ပြီးတော့ဒါဓာရီတွေကလည်းပြီးတော့မုတ်ဆိတ်တွေကလည်းပြီးတော့ဝူဇူကြီးတွေကလည်းတော့တော့တော့ချနေတယ်အဲ့ဒီပုံစံနဲ့တမန်တော်ရဲ့ခြံဝဲလေးကိုဝင်လာတယ်ဘယ်ဘက်လဲဆက်မှာခန္ဓာကန်ရတယ်ဝူဇူလောက်ကားတယ်ဝူဇူကြီးတွေကလည်းချနေတယ်လာပြီးတော့တောက်တော့မှထိုင်လိုက်ဒုတိယနေ့ကျတော့လည်းတမန်တော်မြတ်ကအမိန့်ရှိတယ်ဝတ်စာကြီးမှာပုဂ္ဂိုလ်ပြောလာလိမ့်မယ်အဲ့ဒီပုဂ္ဂိုလ်ကဂျန္နတီဖြစ်တယ်ဆဟဘာကတာတော်ရှိနေတယ်အဲ့ဒီပုဂ္ဂိုလ်ကဘလို့လဲဆိုတော့ပရမနိလာတဲ့ပုဂ္ဂိုလ်ပဲအဲ့ဒီပုဂ္ဂိုလ်ပဲဝဇုလုပ်ပြီးတော့ပရိသတ်ကိုဝင်လာတယ်။တတိယနေ့လည်းတမန်တော်များအမိရှိတယ်။မကြာခင်မှာပုဂ္ဂိုလ်ပြောင်းလာမယ်အဲ့ဒီပုဂ္ဂိုလ်ကဂျန္နတူဖြစ်တယ်။တတိယနေ့လည်းအဲ့ဒီပုဂ္ဂိုလ်ပဲဝင်လာတယ်။တောင်းရဲ့ကြည့်ဇက်တိုက်တမန်တော်များကဒီပုဂ္ဂိုလ်ကဂျန္နတီဂျန္နတီဂျန္နတီဆိုပြီးတော့အမိရှိတော့ဆဟဘီကဘာဟဇရတ်အဗ္ဒူလာဟ်ဘင်အမရ်ဘင်အာစ်ရဒီအလ္လာဟ်တာလာစဉ်းစားတယ်။ဟာဒီပုဂ္ဂိုလ်ဘာလို့လဲအမလုပ်လဲမသိဘူး။ဒီပုဂ္ဂိုလ်ကဘာရင်းနဲ့အမလ်အသွေးအမလ်လေးရှိရမသိဘူး။တဏ္ဍာရီကသူ့ကိုဒုနီယာမှာပဲဆက်လက်ပြပရှာရန်ပေးတယ်၊ဂျန္နတ်ကိုတင်ငုံပေးတယ်။အဲ့ဒီတော့ငါအနေနဲ့ဒီပုဂ္ဂိုလ်ရဲ့နောက်ကိုလိုက်မှဖြစ်မယ်။ဒီပုဂ္ဂိုလ်ဘာရင်းလုံးလေးရှိတော့ကတော့ကြီးမှဖြစ်မယ်။တဏ္ဍာရီကခိုင်ဝဲပြီးတော့အားလုံးပြန်ကြတော့ဘုပုဂ္ဂိုလ်အိမ်ကိုပြန်လိုက်။ဘုန်းကတော်တဲ့ဆဟာဗီသူကအဲ့ဒီပုဂ္ဂိုလ်နောက်ကိုဘာနဲ့သွားပြီးတော့ပါတယ်ကြာကျွန်တော်ကြာအိမ်မှာအဲ့ဒါဖြစ်နေနေကြတယ်ကျွန်တော်အဲ့ဒီဖြစ်နေတဲ့အိမ်မှာတဲကြတယ်အရမ်ကြီးကအဲ့ဝတ်တော်ကြီးအဲ့ဝတ်ကြီးတဲ့နေရာမှာအရမ်ကဘရူမမမီဘူးအဲ့ဒါကြောင့်မို့သမန်မြအမိရှိတယ်မန်ကာနာယူမီနဘီလာဟီဝလ်ယောမီအာခီရ်ဖန်ယုကရီမ်ဇိုင်ဖာအချင်းကခတ်ပေါ်မှာအီမန်ယူသားတယ်ဆိုရင်ဖန်ယုကရီမ်ဇိုင်ဖာလာလေအဲ့ဒီကိုမင်းကအဲ့ခါမှာအဲ့ဒါဒီပုဂ္ဂိုလ်ကရှောက်ထားတဲ့ကြကြကျွန်တော်ကြကြအိမ်မှာအဲ့ဒီဖြစ်နေနေပြတယ်ဘုပုဂ္ဂိုလ်သာဟာဒီကလည်းဖွင့်ပြတယ်ကဲလာနေကောင်းအောင်မို့ကစ်မဲ့လို့တဲ့ဒါပေမဲ့ဒီလာတဲ့ပုဂ္ဂိုလ်ကဒီအဲ့တဲ့ပုဂ္ဂိုလ်ကဒီပုဂ္ဂိုလ်ရဲ့အမှန်ကိုသိချင်တာကျွန်တော်တို့ကတော့ဘုရူပါစီပွားရေးလုပ်နေဆိုတာကိုလိုက်ပြီးတော့ဆုံးသွားလုပ်နေတယ်ဘုရူရဲ့အသိအနာသဘာဝရှိတယ်ဆိုတာကိုလိုက်ပြီးတော့ဆုံးသွားတယ်သူများရဲ့အတွင်းကိုလိုက်ပြီးတော့ကလောက်ဆုံးတယ်
တဲ့ဆာဘုရုတွေမှာဗာကောင်းတဲ့ယဉ်ချင်းရှိတယ်အဲ့ဒီကောင်းတဲ့ယဉ်ချင်းတွေကိုလိုက်ချတယ်အဲ့ဒါကြောင့်ဆရာကြီးတွေကပါပြောလေကျွန်တော်တို့ကအလ္လာဟ်မျက်စိနှလုံးပေးထားတဲ့မျက်စိတစ်လုံးကကိုယ့်ရဲ့အားလက်ချက်ကိုကြည့်ဖို့နောက်မျက်စိတစ်လုံးကသူ့တစ်ပါးရဲ့ကောင်းမှုတွေကိုကြည့်ဖို့ကျွန်တော်တို့ကမျက်စိတစ်လုံးနဲ့ကိုယ့်ရဲ့ကောင်းတာတွေကိုကြည့်တဲ့နောက်မျက်စိတစ်လုံးနဲ့သူများရဲ့အဖြစ်ကိုကြည့်တဲ့တကယ်တော့ဖြင့်မျက်စိတစ်လုံးနဲ့ကိုယ့်ရဲ့အားလက်ချက်ကိုကြည့်နောက်မျက်စိတစ်လုံးနဲ့မွတ်စလမန်တယောက်ရဲ့ကောင်းခြင်းကိုကြည့်သောစာဒီအိမ်မှာ၃ရက်နေတဲ့ညကိုလည်းမအိပ်ပင်နဲ့ကြည့်နေတဲ့ဒီပုဂ္ဂိုလ်တာဟဂျုတ်ပြင်းများဖန်နေသလားဒီပုဂ္ဂိုလ်တညာလုံးအလ္လာဟ်အလ္လာဟ်ဒီကိလုံးနေသလားဘာလုံးနေလဲလိုက်ချတယ်ကြည့်တယ်ဘာမှမကြည့်ဘူး၃ရက်ပြည့်တဲ့နောက်ခွင့်တောင်းတဲ့တကြကျွန်တော်ပြန်ရသေးတော့ကျွန်တော်လာရတဲ့ယူရချက်ကကျွန်တော်ကြကြအိမ်မှာတဲကျင်လို့မဟုတ်ဘူးတမန်တော်မြတ်ကကြကြနဲ့ပတ်သက်ပြီးတော့သုံးရက်တည်းဂျန်နတ်ပြဘာသာရပြတဲ့ဂျန်နတိဂျန်နတိဂျန်နတိလို့ပြောတယ်အဲ့ဒီဆိုကျွန်တော်အနေနဲ့တိတ်ကူးမိတဲ့ကြကြထဲမှာဘာလို့လဲအမလ်ရှိတဲ့အဲ့ဒီအမလ်ကိုကျွန်တော်ကြည့်ဖို့အတွက်လာတာဒါပေမဲ့တမန်တော်မြတ်လည်းဖားနေလားမသိဘူးကြကြစီမှာတော့ကျွန်တော်ဘာအမလ်မှမတွေ့ဘူးကြကြစီမှာကျွန်တော်ဘာအမလ်မှမတွေ့ဘူးကျွန်တော်နမတ်ဆွတ်တယ်လို့ကြကြလည်းဖတ်တာပဲဟင်ပရန်ဖလိုက်ရဆုလတ်ဖလိုက်ရမစင်ဖလိုက်ရတော့ပဲအဲ့ဒီကမဟုတ်စာဟာဒီကလည်းပါပြောလိုက်ကိုင်းမှန်တယ်ငါတို့ဒီမိငါရဲ့ဒီထဲမှာသွေရင်သူတို့ဘာမှအမလီဘာဒတ်တွေကိုမသိရတာမှန်လေဒါပေမဲ့ငါထဲမှာအမလတစ်ခုရှိတယ်အဲ့ဒီအမလကဘာလဲငါညာကိုအိယာဝင်ပြီဆိုရင်ငါညာကိုအိယာဝင်ပြီဆိုရင်မုဆလမန်လေးအာလုံးနဲ့ပတ်သက်ပြီးငါရဲ့နှလုံးသားကိုငါကရှင်းပြပြလိုက်တယ်ဘယ်မုဆလမန်နဲ့ပတ်သက်ပြီးတော့မှငါရဲ့နှလုံးသားထဲမှာအကောက်မထားဘူးကဒူရတ်မထားဘူးအားလုံးကမမလုပ်ခဲ့တဲ့အားလုံးကရှင်းနေတဲ့အားလုံးနဲ့ပတ်သက်ပြီးတော့စိတ်ကိုရှင်းရှင်းလင်းလင်းသာပြီးတော့ကအိတ်တယ်အဲ့ဒါကြောင့်မစ္စလမ်လည်းမစ္စလမ်နဲ့ကဒူရတ်နှလုံးသားထဲမှာမထားနဲ့မစ္စလမ်ရဲ့အကောင့်နှလုံးသားထဲမှာမထားနဲ့မစ္စလမ်ကိုအညိုးမထားနဲ့မစ္စလမ်ကိုအကောင့်မထားနဲ့မစ္စလမ်ရဲ့အစင်တန်အလ္လာဟ်ရဲ့ဆန္ဒပါမှာအလုံးမမြင်ပါလားတို့တော်တွေပေါင်းလို့ခင်ဗျာဘယ်လောက်ဒီလာရှိလဲဆိုရင်ဥမာပြီးအစနမားကနေဖတ်ပါလေဖဂျနမားဖတ်ပြီးလို့ရှိရင်အစနမားနဲ့ဖဂျနမားအီမမ်ဆပ်ကတဖက်ကိုလှည့်ပြီးတော့ထိုင်ပြီးတော့ဇကီလုတ်ဟောရမောလာပဲဆုဘဟန်အလ္လာဟ်အလ်ဟမ်ဒူလာဇကီလုတ်ရမောလာဟင်အဲ့ဒီဇကီလုတ်တဲ့ချိန်ကြီးအီမမ်ကတဖက်ကိုလှည့်ပြီးတော့ထိုင်ဖိကာတန်းစာအုပ်တဲ့မှာဘယ်လိုလာရှိလဲဆိုရင်အီမမ်ဆပ်ခဏတဖက်ကိုလှည့်ပြီးတော့ထိုင်မှာညာဘက်ကိုလှည့်ပြင်းနဲ့တို့ပြမဘယ်ဘက်ကိုလဲပြင်းနဲ့တို့ပြမပါလေပါလေမုဆလီတွေဘက်ကိုမျက်လာမူကြတော့လဲပြင်းနဲ့နမိုင်းပြပုံရတိုင်းတော့ခိုင်လို့ဒီကိစ္စလုံးနဲ့တဖက်ကိုလှုပ်ပြီးတော့ထိုက်ဘာကြောင့်မို့လဲဒါနဲ့ပတ်သက်ပြီးတော့ပြန်ရှိမဲ့ကပါသိများလဲဆိုရင်အိုအီမမ်ဆာခင်ဗျားရဲ့နောက်မှာမုဆလမန်တွေထိုင်နေတယ်မုဆလမန်ကိုချိုးပေးလို့မထိုင်နဲ့မုဆလမန်ကိုချိုးမပေးရမုဆလမန်ကအလ္လာဟ်ဆန္ဒပေါ်မှာအဲ့ဒီလိုအစ်သက်ချတဲ့ကောင်တိတ်ခါရှိတယ်။အီမမ်ဆာခင်ဗျမုဆလမန်ကိုတော့ပြီးပြီးတော့မထိုင်နဲ့။သူတော်တွေပေါ့ခင်ဗျမုဆလမန်ပြောဟာကာဘာကျောင်းတော်ဆက်ကိုပို့ပြီးတော့မုံမြတ်တယ်ဆိုရင်ဒီနေ့ကျွန်တော်တို့ကာဘာကျောင်းတော်ကိုခြေဆင်းပြီးတော့မထိုင်ဘူး။ထိုင်လားပဲ။မထိုင်ဘူး။ဟင်အိမ်မှာအိတ်လို့ရှိရင်ကေဘလာဘက်ကိုခြေဆင်းပြီးအိတ်လား။မအိတ်ဘူး။ဘာဖြစ်လို့လဲ။ကေဘလာကအလုံးနဲ့မုံမြတ်တယ်ဒါပေမဲ့ hadith ဆိုရမှာတမန်မြတ်ကဗာအမိရှိတယ်ကာဘာထက်ကိုမစ္စလမ်ကပုံပြီးတော့မုံမြတ်တယ်အဲ့တော့ကိဗလာဘက်ကိုခြေတော်ဆင်းပြီးတော့ထိုင်ခြင်းကမကူဘူးဖြစ်တယ်ဆိုရင်မစ္စလမ်တရားဘက်ကိုခြေတော်ဆင်းပြီးတော့ထိုင်ခြင်းကဘာဖြစ်မလဲဒီနေ့ကျွန်တော်တို့ကိဗလာဘက်ကိုလှည့်ပြီးတော့ဒရေမထွေးဘူးဟင်ပလီထဲမှာဒရေထွေးခြင်းမဲ့ဆိုရင်ဟိုဘက်ဘေးကိုထွေးဒီဘက်ဘေးကိုထွေးပလီအရှိကိုမထွေးနဲ့ဘာဖြစ်လို့လဲအရှိမှာကိဗလာရှိတယ်ကာဘာရှိတယ်ကာဘာဘက်ကိုလှုပ်ပြီးတော့ဒွေမထွေးရဘူးကာဘာဘက်ကိုလှုပ်ပြီးတော့ဒွေချွေးခြင်းကမကူဘူးဖြစ်တယ်ဆိုရင်အဲဒီကာဘာဘက်ကိုမုညတ်တဲ့မုဆလမန်မုဆလမန်တယောက်ဘက်ကိုဒွေထွေးမယ်ဆိုရင်ဘယ်လောက်ဖြစ်ကြည့်မလဲသူတော်စီပေါ့ဗျာမုဆလမန်ရဲ့အစင်သားအလ္လာဟ်ဆန္ဒပါအလုံးမမြင်ပါလားကျွန်တော်တို့ရဲ့ဆရာသမားတွေဘယ်လောက်ကြည့်ပြောလဲဆိုရင်ခင်ဗျအိမ်နာသွားရမို့လားအိမ်နာကနေပြန်ပြီးတော့ထွက်လာမယ်ဆိုရင်ခင်ဗျချီးကိုခင်ဗျပြန်ကြည့်ခင်ဗျာအညစ်စိတ်ခင်ဗျာတင်းတင်းကြပ်သေးလားမသေးလားအဲ့ဒါကိုပြန်ကြည့်ဘာဖြစ်လို့လဲခင်ဗျာကမစင်းနေစင်းသေးပြီးတော့ထွက်လာတဲ့နောက်ပြတော့အိမ်တော်တက်မဲ့ခင်ဗျာရဲ့အညစ်စိတ်တွေတော့သူကစိတ်တိကဲ့မဲ့မုဆလမန်ပြောက်ကိုစိတ်တိကဲ့အောင်လုပ်ချင်းကဟာရံဖြစ်တယ်အိမ်တော်ဘောရကအစအညစ်စိတ်ကိုပေါ်လို့
လမ်းသွားနေတဲ့ငါတော်ဒီစားပြီးတော့သွားတယ်ငါတော်ခုံကိုမပစ်ချနဲ့အောင်ပါဘာဖြစ်လို့လဲလူပြောင်မတော်တဆတနင်းပြီးတော့ထော်ကြမယ်ဆိုရင်သူ့ရဲ့ခြေောက်ကွဲမယ်ဒူးကွဲမယ်မွတ်စလမပြောက်စိတ်ထိခိုက်တဲ့ဆိုတော့ဘုမွတ်စလမပြောက်ကိုစိတ်ထိခိုက်အောင်လုပ်ချင်တာဟာရမ်ဖြစ်တယ်သူတော်ဒီအောင်ကမွတ်စလမရဲ့အဲ့အလ္လာဟ်ဆန်တော်ဘာမှအလုံးမဲ့မြင်မလာတဲ့အဲ့ဒါတော့ဟဇ်ဂျ်လူဝိဒါမှာပထမဦးဆုံးကြီးတမန်တော်မြတ်ဆလ္လာလာဟူအလိဝါဆလမ်ကဘာမှရှိတယ်အလာအင်နဘီမာအကွမ်ဝအမ်ဝါလကွမ်ဟာရမ်အလေးကွမ်ကဟူရမတ်ယောမီကွမ်ဟာဇာအုံငါရဲ့ဆရာမတို့ဒီနေ့ကမုံမြတ်လို့ဒီလကမုံမြတ်လို့ဒီနေရာကမုံမြတ်လို့မွတ်စလမန်ကအလ္လာဟ်ရဲ့ဆန်တော်ဘာမှမုံမြတ်တဲ့မွတ်စလမန်ရဲ့အစ္စတ်အာဘရူကိုမင်းတို့သိနေကြဆက်လက်ပြီးတော့တမန်တော်မြတ်ဆလ္လာလာဟူအလိဝါဆလမ်ဘာမှရှိလဲဆိုရင်အလ္လာဟ်ရဲ့ဆန်တော်ပါမှာအမှုမြတ်ဆုံးသောပုဂ္ဂိုလ်ကတက္ကဝရှိတဲ့သူဖြစ်တယ်လာဖဇလအလာအရဗီလာဖဇလအရဗီအလလ်အဂျမီဝလာအဂျမီအလလ်အရဗီအင်အကရမကွမ်အင်ဒလာဟ်အတ်ကာကွမ်ကุลလကွမ်ဘနီအာဒမ်ဝအာဒမ်မင်ဆူရာတမန်တော်မြတ်အမိတ်ရှိတယ်မင်းတို့တွေမှာဖြူတဲ့လူကမဲတဲ့လူဆက်ကိုမတားဘူးမဲတဲ့လူကပြူတဲ့လူရဲ့အရှိမအစင်းနဲ့မနိုင်ဘူးအရပ်ကအဂျမ်ကကိုမမြင်ဘူးအဂျမ်ကလည်းအရပ်ရှိမတိတ်တယ်ဘူးအလ္လာဟ်ဆရာတော်ကအစ်စ်အမြင့်ဆုံးပုဂ္ဂိုလ်ကတက္ကဝရှိတဲ့သူဖြစ်တဲ့မင်းတို့အားလုံးကအာဒမ်ရဲ့သားမျိုးတွေဖြစ်တဲ့အလ္လာဟ်ကအာဒမ်ကိုယဉ်ကျေးနဲ့ပါစင်လာတယ်ဘုရားဘုရားရှိမမုံမမြတ်ဘူးဒီနေ့ကျွန်တော်တို့ပြောရမလားငါကဆိုစီလူမျိုးငါကဘင်္ဂလီလူမျိုးငါကမြန်မာလူမျိုးငါကဆူရီးယားလူမျိုးတယောက်နဲ့တောက်အုပ်စုတွေခွဲလာတဲ့သွေးတွေခွဲလာတဲ့လူမျိုးရေးဝါဒတွေတင်သုံးလာတဲ့ဆူရတီးယားလည်းပါတယ်ငါဆူရတီးကမုံမြတ်တယ်ငါကအသားဖြူတယ်ဘင်္ဂလီကလည်းပါတယ်ငါကတော့ဘင်္ဂလီငါတို့ကမုံမြတ်တယ်ဆူရီးယားကလည်းငါတို့ကပုံပြီးတော့မုံမြတ်တယ်သူတော်ဒီပေါ်မှာအလ္လာဟ်ဆရာတော်ပါမှာဘုရားမမုံမြတ်ဘူးအလ္လာဟ်ဆရာတော်ပါမှာအင်နာအကရမကွမ်အင်ဒလ္လာဟ်အတ်ကာကွမ်တက္ကဝရှိတဲ့သူသားလေအမုံမြတ်ဆုံးသူဖြစ်တယ်ဆိုတိလည်းမမုံမြတ်ဘူးဘင်္ဂလီလည်းမမုံမြတ်ဘူးဆူလျာလည်းမမုံမြတ်ဘူးနေမန်လည်းဘုရားမမုံမြတ်ဘူးတက္ကဝသူရှိမယ်အဲ့ဒီသူကအလ္လာဟ်ဆရာတော်ပါမှာမုံမြတ်တယ်မြတ်ခတ်တူဝိဒါမအဲ့ဒီအုပ်စုဝဲတွေပုပ်ပုပ်သွဲတွေဒီသန်ရက်အာရဗီယက်ဒီဝတ္တနီယက်ကောမီယက်ဒါရီအားလုံးကိုတမန်မြတ်ခတ်တမ်းလုပ်ခဲ့တယ်ဒီလူမျိုးစွဲတွေဒီတော့ထဲနဲ့မင်းနမတကွာရှိလားတကွာရှိတယ်ဆိုမင်းကအလ္လာဟ်ဆန်တော်ဘာမှမုံမြတ်တဲ့တကွာမရှိဘူးဆိုအဘူလဟဘ်လို့တမန်တော်မြတ်ရဲ့ကြကြအသေးဆုံးနဲ့တရားဟဇရတ်ဘီလာလ်ရဒီအလ္လာဟူတအာလာအနုဟဇရတ်ဘီလာလ်ကတကွာရှိတဲ့ဟဇရတ်ဘီလာလ်ရဒီအလ္လာဟူတအာလာရဲ့အစ်အလ္လာဟ်ကလည်းဘာမှမလုပ်မြင်ရလဲတမန်တော်မြတ်အမိရှိတဲ့လက်ဖြင့်တရားမနေကြလို့ရှိကမ္ဘာလူသားစုပြန်လုံးကပြန်လဲရှင်ပြန်ဆက်ရအောင်ကမ္ဘာလူသားစုပြန်လုံးပြန်လဲရှင်ပြန်ဆက်တဲ့နေရာမှာငါရဲ့ညာဘက်မှာအဘူဘကာရှိမယ်ငါရဲ့ဘယ်ဘက်မှာအိုမာရှိမယ်ငါရဲ့ခရအောက်ကနေပြီးတော့ဟဇရတ်ဘီလာလ်ရဒီအလ္လာဟူတအာလာကိုရှင်ပြန်ဆက်လာလိမ့်ဆက်ပြီးတော့တမန်မြတ်မရှိတဲ့လက်ဖြင့်တရားမနေကြလို့ရှိငါဟာဘဒမဥဒ္ဓမြင့်ဆက်လက်ထုတ်ကိုဝင်လိမ့်မယ်ငါဆက်လက်ထုတ်ကိုမဝင်မချင်းဘယ်နဲ့ဒီမှာဆက်လက်ထုတ်ကိုဝင်လို့နိုင်မှာမဟုတ်ဘူးခဒရတ်ဘီလာလ်ကငါရဲ့အရှိကနေပြီးတော့ငါရဲ့အစင်းကြီးရဲ့တိုးကိုဆော်ပြီးတော့အာဇံဆော်ပြီးတော့ဆက်လက်ထုတ်ကိုဝင်လိမ့်မယ်ဘီလာရဒီအလ္လာဟူတအာလာမင်းအစ်င်အလ္လာဟ်ရဲ့ဆလ္လာဟ်အလိုင်းအဲ့ဒီတော့ညီတော်တမန်မြတ်မေရာကျန်တယ်ကျန်လာတော့ခဒရတ်ဘီလာလ်ကိုခေါ်တဲ့ဒုပြရိပါးတစ်ခုမှတမန်တော်မြတ်အိမ်မက်တစ်ခုမှတဲ့အဲ့ဒီအိမ်မက်ကိုမှတ်တော့တမန်တော်မြတ်ကဟာဇရတ်ဘီလာလ်ကိုမေးတယ်။"အိုဘီလာလ်ငါအနေနဲ့ဂျန္နတ်ထဲမှာမင်းရဲ့ခနာတန်ကိုကြားတဲ့မင်းအနေနဲ့ဘာအမလီလုပ်လို့လဲ။ दुनिया မှာပဲဟာဇရတ်ဘီလာလ်ရဲ့ဂျန္နတ်ရဲ့ဘရှာရတ်တမန်တော်မြတ်ပေးနေတယ်။ပပလီလူမျိုးအတာမဲတဲ့။ရုပ်ကဆိုးတဲ့အသင်းကဆင်းရဲတဲ့ဘာမှနေဖို့ဆိုင်ဖို့တော့မရှိတဲ့ဘီလာလ်ဒါမှမဟုတ်တမန်မြတ်ဆလ္လာလာဟူအလိုင်းဝါဆလမ်ဘာမင်းလည်းဗီလာလ်ဂျန္နတ်ထမင်္ဂမင်းရဲ့ခြေတံကြားနဲ့မင်းဘာတွေနဲ့အမယ်လုပ်လဲဟဇရတ်ဘီလာလ်ရဒီအလ္လာဟူအလိုင်းဝါဆလမ်ကဖြစ်ပြီးလဲဆိုရင်ယာရစူလ္လာဟ်ကျွန်တော်အနည်းနဲ့ဝူဇူနဲ့နေတယ်ကျွန်တော်အနည်းနဲ့ဝူဇူနဲ့နေတယ်အဲကြောင့်မဟာဗီဒဘကတမန်မြတ်ကိုလာပြီးတော့ရှောက်ထားတဲ့ယာရစူလ္လာဟ်ဒီကျေဝါခြင်းနဲ့ကြက်တဲမှုနဲ့မရင်ဆိုင်နေမှုကျွန်တော်ဘဘသတိရိုးသီးလို့ခြင်းနဲ့ကျွန်တော်ဘာလို့ရမလဲတမန်တော်မြတ်ကအယောင်းဝတလုံးလုံးမပြောဘူးတမန်တော်မြတ်ပါတယ်လေမင်းကအမြဲတည်းဝူဇူနဲ့နေပါဝူဇူနဲ့အမြဲတည်းနေမယ်ဆိုရင်အလ္လာဟ်မင်းရဲ့ရိုးသီးထဲမှာတန်ကြီးကိုဒုရလုပ်ပေးမယ်အလ္လာဟ်မင်းရဲ့ရိုးသီးကိုကျယ်ဝန်းအောင်လုပ်ပေးမယ်အဲ့ဒါဟာဇရတ်ဘီလာလ်ကပြောလဲယာရစူလ္လာဟ်ကျွန်တော်အမြဲတည်းဝူဇူနဲ့နေတယ်ကျွန်တော်ဝူဇူပြက်လို့ဝူဇူကန်လို့တယ်ဆိုရင်ဝူဇူတော့ပြီးတာနဲ့တဟိယတ်ဝူဇူနမာနရကတ်ကိုကျွန်တော်ဖတ်လိုက်တယ်
အဲ့တော့ကြွားရှိတဲ့ပုံမှာသူ့ရဲ့အစဉ်တိုင်းကဘယ်လောက်မြင်သွားလဲဟာဒါတဲ့ဘီလာလေးအစဉ်ဘယ်လောက်မြင်သွားလဲဒုနီယာမှာပဲဆင်းရဲကြမရှာတဲ့တွေ့ရသွားလဲဒါပေမဲ့သူတို့ဒီပေါ်လို့ကအီမန်မရှိတဲ့တကွာမရှိတဲ့ဘုလဟပ်အဲ့ဒီဘုလဟပ်ကဘယ်လိုလဲအဘုလဟပ်ကအမှန်တကယ်ဦးလေးအရင်ပြတဲ့ဒါပေမဲ့အဘုလဟပ်ကဘယ်လောက်ဆောလဲဘယ်လောက်လာလဲဆိုရင်မိမတွေကအစအလုံးသမီးတွေကအစအဘုလဟပ်သွားလို့ရှိရင်ငေးပြီးတော့ကြည့်ရတယ်အဲ့ဒီလောက်ဆောရဲလာတဲ့ဘုလဟပ်ကတကွာမရှိတော့တည်တဲ့အချိန်မှာအတင်းဇိုးနဲ့တည်ခဲ့ရတယ်အဘုလဟပ်ကဘယ်လောက်ဒီအတင်းဇိုးနဲ့တည်တဲ့ကုရ်အာန်ကျမ်းစာထဲမှာတပတ်ရသာအဘီလဟပ်သူပြီးတော့လာတဲ့အလ္လာဟ်ရဲ့အလ္လာဟ်ရဲ့လာတဲ့အဘုလဟပ်ရဲ့ပုံမှာကြားတယ်အဲ့ဒီအဘူလဟပ်သူ့ရဲ့လက်ထိတ်ပေါ်မှာတမန်တော်မြတ်ကိုသူကလက်ညှိုးထိုးပြီးတော့တမန်တော်မြတ်ကိုအချွန်တူတွေရှိတယ်မဟုတ်လားတကားပြောရင်လက်ညှိုးထိုးပြီးတော့ပြောတာဟင်အဘူလဟပ်ကလည်းတမန်တော်မြတ်ကိုလက်ညှိုးထိုးပြီးတော့တပတ်တက်ကရမုဟမ္မဒ်သောဘနအူဇူဘီလာတပတ်တက်ကရမုဟမ္မဒ်ဟိုမုဟမ္မဒ်မင်းသတိပါပြီဆိုတော့တမန်တော်မြတ်ကိုလက်ညှိုးထိုးတယ်အဲ့ဒီပေါ်မှာအလ္လာဟ်ကကုရ်အာန်ရဲ့အာယတ်ကိုခြာပြတဲ့တပတ်ယဒာဘီလဟပ်ဟိုအဘူလဟပ်မင်းရဲ့အဲ့ဒီလက်ကသတိလိုက်မင်းကငါ့ရဲ့တမန်တော်ကိုလက်ညှိုးထိုးလားမင်းရဲ့လက်သတိလိုက်နောက်ဆုံးအဲ့ဒီအဘူလဟပ်ရဲ့ဒီလက်ထိတ်မှာဗာလေအန္တာတစ်ခုပေါက်လာတယ်အဲ့ဒီအန္တာကဒီကိုယ်လုံးကိုလိုက်ပြီးတော့စားလာတယ်ကင်ဆာယောဂါလိုပဲဒီကိုယ်လုံးကိုလိုက်ပြီးတော့စားတော့တယ်နောက်ဆုံးအဘူလဟပ်အသေးဆုံးနဲ့တည်တယ်အဘူလဟပ်တည်ပြီးတဲ့နောက်မှာခန္ဓာကိုယ်ကနေပြီးတော့အပေါင်းနဲ့ထွက်လာတယ်ဘယ်လောက်ကြီးအပေါင်းနဲ့ထွက်လဲဆိုရင်သူ့ကိုသူ့ရဲ့တားရိသမီးတွေကအစဒဖန်ကူကမလုပ်တော့တားရိကအစနောက်ဆုံးပြီးတော့ပြေးတယ်သူ့ရဲ့အလောင်းတွေကနေသူ့ရဲ့ခန္ဓာကိုယ်တွေကနေအဲ့ဒီလိုအပေါင်းနဲ့ထွက်လာနောက်ဆုံးပအောင်ကျင်ကလူတွေကမခံနိုင်တော့ဘူးဟာဒါပါပဲဖြစ်ဖြစ်ငါတို့ရဲ့ခေါင်းဆောင်ပြော့ဒါကငါတို့ရဲ့ခေါင်းဆောင်ပြော့ဒီလိုတင်သွင်းတဲ့တေတာကိုပအောင်ကျင်ကသိသွားမဲ့မုဆလမန်တွေသိသွားမဲ့သူကဲ့ရင်မဲဘာပဲဖြစ်ဖြစ်သူ့ကိုတဖန်လုံးဖို့တဲ့စဉ်စဉ်ကျုံတင်ယောက်ကိုခေါ်တယ်ကျုံတင်ယောက်ကိုခေါ်ပြီးတော့ပတ်စံပေးပြီးတော့ညကြီးတူပြီးတော့ခွေးတိဖို့ကိုဘယ်လိုဒုံးလဲဆုံးပြီးတော့ယူသွားတယ်အဲ့ဒီလိုအဘူလဟာဘီအလောင်းကိုဒုံးနဲ့ဆုံးဆိုးပြီးတော့ယူသွားပြီးတော့မဒီနာမြို့မဒီနာမြို့ပြန်မှာသူ့ကိုတဖန်လုံးလိုက်ဒါတွေပြလားကျမအတန်မဲပြီမဲ့ရုံချိုးပြီမဲ့တကွာရှိတဲ့ပုံမှာသူ့ရဲ့အစင်ကအလတ်ခံတော့သွားမှမြင်သွားတဲ့အဘူလဟပ်ရုံချိုးပြီမဲ့ဒုံလှပြီမဲ့ဥစ္စာကစီရှိပြီမဲ့မြို့ပေါ်မှာရွာတကြီးဖြစ်ပြီမဲ့သူ့ထဲမှာတကွာမရှိတဲ့ပုံမှာအလတ်ရဲ့ခံတော့သွားမှကိုသိခါကြသွားသူတော်ဒီပေါ့ကမြန်အဲ့တော့တမန်တော်မြတ်ဆလ္လာဟူအလัยဟိဝဆလမ်ဘာချင်းများနဲ့အင်နာအကရမကုမ်အင်နာလလာဟီအစမာဟုမ်မင်းတို့ရဲ့မှာအမှုမြတ်ဆုံးသူကတကွာရှိတဲ့သူမင်းတို့အားလုံးကဘနီအာဒမ်ဖြစ်တဲ့အာဒမ်ရဲ့သားစဉ်မြင့်တဲ့ကဖြစ်တဲ့အာဒမ်ကိုအလ္လာဟ်ကမြင့်ကြီးနဲ့ပတ်စင်လာတာမြင့်ကြီးဆိုတာအမေရိကအောက်မှာပဲနေရတယ်အလ္လာဟ်မင်းတို့ကိုမြင့်ကြီးနဲ့ပတ်စင်လာတာဘုရူမှာအလ္လာဟ်ရဲ့ဆံတော်ဘောမှာဂုံတိတ်ကမမြင်ဘူးတကွာရှိတဲ့သူကလည်းအလ္လာဟ်ဆံတော်ဘောမှာနင်းနေမင်းရဲ့သွေးထဲမှာတကွာကိုမွေးအဲ့ဒါတော့သမဏေမြတ်ဆလ္လာဟူအလัยဟိဝဆလမ်ဘာပြောလဲနေကာလုတ်တော့မယ်ဆိုရင်တက်ကွာရှိတဲ့မိန်းကလေးကိုရှာပြီးတော့နေကာလုတ်ဥစ္စာပစ္စည်းကိုမကြည့်နဲ့ရုပ်ရည်ကိုမကြည့်နဲ့ဒီကလေးမလေးကချောလားမချောလားရုပ်ရည်ကိုမကြည့်နဲ့ဟင်တမတ်ရှာမယ်ဆိုရင်ဒီတမတ်ထဲမှာကားရှိလားဟင်ကျွန်တော်တို့ကတော့ဗာပြောလဲသွားမရှိနေကားရှိပြီးတော့ဟင်အဲ့ဒါကိုမကြည့်နဲ့ဟင်ရုပ်ရည်ကိုမကြည့်နဲ့တက်ကွာကိုကြည့်ဒီကလေးထဲမှာဒီကလေးမလေးမှာတက်ကွာရှိတဲ့သူနေကာသောစကားကန်သမန္တမမရှိတဲ့ဥစ္စာပစ္စည်းကိုကြည့်တာယဟူဒီတွေလို့ဗာလေလေဂျမာလီဟာကြည့်တာနဆရာနီတွေလို့ဟိုငါရဲ့အမတ်မင်းတို့ကတော့ဒီဒီနီဟာမင်းရဲ့ဒီင်းကိုကြည့်ဘုရုကမှာတကွာရှိတဲ့ဘုရုကမှာဒီင်းရှိတဲ့ဒီင်းကိုကြည့်ပြီးတော့နေကလို့ခါတဲ့သူအမတ်ရဇီအလ္လာဟ်တာလာအလုံးဆင်းနေတဲ့ကင်းလဲနေနေအလုံးပြိကြောက်ကသူ့ရဲ့သမီးလေးကိုခုံလို့နဲ့သမီးသမီးအမြတ်ထမနဲ့မိုးလင်းလို့နဲ့တို့တယ်မှာအမြတ်ကြီးရောမနဲ့ဆိုင်နေမှာသွားပြီးတော့လို့ပို့ရမယ်နော်တော့မအမကြီးဒီကလေးမလေးကအမေကြီးကိုပါတယ်ဆိုတော့အမေကြီးမနေရပဲအမေလိုမျိုးမနေခါတယ်လို့ဥမာရဘီအလ္လာဟ်တာလာအနုတိုင်းကြီးမှာပြင်ညာချက်တစ်ခုထုတ်ထားတယ်မို့လားစီပွားရေးလုပ်တဲ့လူကကလေးကချင်းမလို့ရဘူးခိုးတော်နေမလို့ရဘူးနော်ရောင်းတဲ့သူပဲဖြစ်ပါသေးနော်တဲမှာကြီးမရောရဘူးဆိုပြီးတော့ပြောရတယ်မို့လားဟိုအမကြီးဘယ်လိုလုပ်ပြီးတော့တမီးနော်တဲမှာကြီးရောမလဲအမေကြီးကပါတယ်လဲဆိုရင်တမီးနင်တော့တကွာမပြောနဲ့ကျွန်တော်တို့လည်းပြောတာမဟုတ်လားဗျအရင်တော့တကွာမလုံးနေနဲ့ဟင်အရင်အမီရုံမုံမင်းကတွေ့တာမှမဟုတ်တာတွေ့ရင်မှသူအိတ်နေတာအဲ့ဒီကမှဒီအမီလေးကပါပြောလဲဆိုရင်အမကြီးအမီရုံမုံမင်းမတွေ့ပြင်မဲ့ဖိုင်နော်အလ္လာဟ်ကမတွေ့ဘူးလားလက်ဖြင့်ကယ်မနိတိုင်းအလ္လာဟ်ရဲ့ရှိတော်မှာတမီးပါဖြစ်ပြီးမလဲအဲ့ဒါကဥမာရဇီအလ္လာဟ်တာလာနုအဲ့ဒီအိမ်ကိုမှတ်ထားလိုက်တယ်မနေ့ကျတော့အဲ့ဒီတာမီးကိုပေါက်ခိုင်းလိုက်တယ်ကြည့်လိုက်တဲ့အခါမှာတော်တော်ပဲစင်ရဲလေစိတ်လေးတိုးလေးရှိတဲ့အဲ့ဒီစိတ်လို့လွားလို့ကိုရောင်းပြီးတော့ဒီ
မင်းတို့လုံးမရတဲ့ဒါပေမဲ့ဒီကလေးမတွေမှာတကွာရှိတဲ့အဲ့ဒီတကွာကိုကြည့်ပြီးတော့ဟာဇရတ်ဥမာရ်ရဒီအလ္လာဟ်တာလာဟူမိမိသားအာသင်းနဲ့နေကလို့ပြီးတော့ဦးတယ်ဟာဇရတ်ဥမာရ်မိမိရဲ့သားတော်မောင်နဲ့အာသင်းဆိုတဲ့သားနဲ့နေကလို့ပြီးခဲ့တယ်ဘာကိုကြည့်ခဲ့တယ်အဲ့ဒီချိန်ဟာဇရတ်ဥမာရ်ရဒီအလ္လာဟ်တာလာဟူကအာရဗ်အင်ပါယာကိုအုပ်ချုပ်နေတယ်အဲ့ဒီချိန်ဟာဇရတ်ဥမာရ်ရဲ့နာမည်ကိုရောမခေါ်မမှရှိတဲ့အကြီးကြီးတားလို့ရှိသုံးလုံးသွားတယ်နောက်ဆုံးအဲ့ဒီကိစ္စရာကိစ္စရအဲ့ဒီရောမခေါ်မကဟာဇရတ်ဥမာရ်ရဒီအလ္လာဟ်တာလာဟူရဲ့အချိန်မှာသူတုံပြီးတော့ခံရတယ်အီစာအီရေဘိုက်တုလ်မုကဒ္ဒတ်ကိုဟာဇရတ်ဥမာရ်ရဒီအလ္လာဟ်တာလာဟူရဲ့လက်ထက်မှာဘိုက်တုလ်မုကဒ္ဒတ်ရဲ့ပေါ့ကိုတုံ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 လက်ဖေးခဲ့ရတယ်အဲ့ဒီဥမာရ်ရဒီအလ္လာဟ်တာလာဟူအရဗီအင်ပါယာကိုအုပ်ချုပ်နေတဲ့ဥမာရ်ကဘာပေါ်မှာအချိန်ဝရှိတဲ့ဟာဇရတ်ဥမာရ်မိမိသားပဲဆောရက်တဲ့ဆောရက်ကလေးမကိုချာလို့ရတယ်ပတ်စံရှိတဲ့ရှိတဲ့ကလေးမကိုချာလို့ရတယ်နောက်မှဟာဇရတ်ဥမာရ်ကမိမိရဲ့ဖေးမချာတဲ့နေရာမှာတကွာရှိတဲ့ကလေးမလေးဆင်းရဲတဲ့ကလေးမလေးကိုချာခဲ့တယ်ကတော့ဒီပေါ့လို့ကလားအဲ့တော့တမန်မြတ်ကပြောလေမိကတော့မယ်ဆိုတကွာရှိတဲ့ကိုကြည့်တမက်ရှာမယ်တကွာရှိတဲ့တမက်ကိုကြည့်ချွေးမရှာမယ်တကွာရှိတဲ့ချွေးမကိုကြည့်ဒီနေ့အားလုံးကျွန်တော်တို့ကဒုနီယာကိုပဲကြည့်ကြည့်ပြီးတော့နေကလုပ်ပြီးတော့ဒီလင်မြတ်ကဆိုဘာမှချက်ချက်မပေါင်းနိုင်ဘူးဒုနီယာကိုကြည့်တယ်ရုပ်ရည်ကိုကြည့်တယ်အဥ္စပစ္စည်းကိုကြည့်တယ်တစ်ဖက်ကတစ်ဖက်ကိုဒီဒုနီယာကိုကြည့်ကြည့်ပြီးတော့နေကလုပ်တော့သူတော်တွေဟောဖို့ခင်ဗျာမရှိလာတယ်၊ကြွေးပြေးလာတယ်၊ပြဿနာတက်လာတော့မပြောနဲ့ရတဲ့မင်္ဂလာဆောင်မှာရတဲ့လက်ဆောင်ပစ္စည်းတွေပြောင်းသွားစီခွဲမယ်ဟာနေကလုပ်တော်ကကိုယ်ကြီးပွဲကလုပ်တာကိုယ်ကဒီလက်ဆောင်ရဖို့အတွက်အဲ့သူတော်တွေဟောလို့ခင်ဗျာဆက်လက်ပြီးတော့သမ္မာသမ္ဗုဒ္ဓဆရာလာဟောလို့ဆရာကဘာပြောလဲပုဂ္ဂိုလ်ကတကွာရှိတဲ့သူဖြစ်တယ်ဆက်ပြီးတော့တမန်တော်မြတ်ဆလ္လာလာဟ်အလိုင်းဝဆလမ်ကဗာအမိတ်ရှိတယ်ဆိုရင်ဇနီးတွေကသင်္ဘုန်းရဲ့တောင်းကိုခြေပုံညခင်မုန်းတွေကဇနီးရဲ့တောင်းကိုခြေပုံညတောင်းတမကမိမိတစ်သေးရဲ့တောင်းကိုခြေပုံညအဲ့လိုပဲရှင်ကလည်းမိမိရဲ့လက်အောက်သားမိမိရဲ့အခိုင်းစိမိမိရဲ့ကျိုးရဲ့တောင်းကိုခြေပုံညဆက်လက်ပြီးတော့တမန်တော်မြတ်ဆလ္လာလာဟ်အလိုင်းဝဆလမ်ဟဇ်ဂျ်ရူဘီဒါမဆာဘာဘောင်းတသိမ့်နဲ့တောင်းသေးတော့ဆိုရဲ့ရှိမှဒီမိတ်ခုံးကိုမိတ်ခဲ့ဘာပြောလဲဇနီးတွေအိုးဇနီးတွေမင်းအနေနဲ့မင်းရဲ့ခင်မုန်းတဲ့တောင်းကိုခြေပြုအိုးခင်မုန်းလေမင်းအနေနဲ့ကလည်းမင်းရဲ့ဇနီးတွေရဲ့တောင်းကိုခြေပြုမင်းနာရှင်ကသင်ရတယ်နေအဲ့ဒီနေကမှာသက်သွားရဲ့အာရဲ့သုံးအာရဲ့ကိုပဲဖတ်တယ်နေကလုံးပြီဆိုရင်နေကကိုနေကရဲ့ခွတ်ဘာဖတ်ပြီးတဲ့ရှင်းဆောင်ဆရာကြီးကကုရ်အာန်ထဲမှာအာရဲ့ပေါင်း6666အာရဲ့ခြေတဲ့ဆက်ကနေပြီးတော့အာရဲ့သုံးခုကိုပဲရွေးပြီးတော့ဖတ်တယ်ဘရူရဲ့နေကမှာပဲဖြစ်ဖြစ်ကမှာလည်းဒီအာယတ်၃အာယတ်ပဲဟိုးစင်းတိုင်းနေကမှာလည်းဒီအာယတ်၃အာယတ်ပဲတစ်ထည့်ရဲ့နေကမှာစင်းတိုင်းနေကမှာဟိုးတမန်တော်ရဲ့ခေတ်ကနေပြီးတော့ဒီစိလစလာကဆလာတယ်ဘရူရဲ့နေကမှာပဲဖြစ်ဖြစ်ဒီအာယတ်၃အာယတ်ကိုပဲဖတ်တယ်ဘာကြောင့်လဲကုရ်အာန်ထဲမှာအခြားအာယတ်တော်တွေရှိတယ်အဲ့ဒီအာယတ်တော်တွေမဖတ်ဘဲနဲ့ဒီအာယတ်၃အာယတ်ကိုပဲဘာကြောင့်ဖတ်တာလဲဘိနာရှိလာကတင်ရတယ်ဒီအာယတ်၃အာယတ်မှာအလ္လာဟ်ကတကွာနဲ့ပတ်သက်ပြီးတော့အမိတ်ရှိလာတဲ့အိုးတို့သားအိုးတို့သမီးမင်းတို့နေရာစလုံးထဲမှာတကွာကအရေးကြီးတယ်မင်းတို့တကွာကိုမွေးအိုးတို့သမီးမင်းကလည်းမင်းနဲ့ပတ်သက်တဲ့တာဝန်လေးကိုခြေပြုအိုးတို့သားမင်းကလည်းမင်းနဲ့ပတ်သက်တဲ့တာဝန်လေးကိုခြေပြုလင်မယားနေရာစလုံးတယောက်တာဝန်ကိုတယောက်ခြေပြုမယ်တယောက်နဲ့တယောက်တကွာရှိမယ်ဆိုရင်ဒီအိမ်တော်ကြီးကဖြစ်ကြာရှိမယ်ဒီအိမ်တော်ကြီးကတန်းရမယ်အကဲတကွာမရှိဘူးဆိုရင်ဒီအိမ်တော်ကြီးကဆိုလို့ရှိရင်ကြာရှိလက်ကွဲလို့နိုင်မှာမဟုတ်ဘူးသူတို့ဒီပေါ်မှာကုရ်အာန်ဆက်လက်ပြတယ်မှာအဲ့လိုရှင်ရနေတယ်ဇနီးတွေနဲ့ပတ်သက်ပြီးတော့ဘာဒီတာဝန်တွေရှိတယ်ဒီဒီကုရ်အာန်ထဲမှာသင်ကြတာဟင်ကုရ်အာန်ဆက်လက်ပြတယ်တနည်းအားမှာအလ္လာဟ်ကဘာမိတ်ရှိလဲဆိုရင်ဝါအာရှီရူဟွန်နဘီလ်မာရူဖ်မင်းတို့ရဲ့ဇနီးတွေနဲ့မင်းတို့ကကောင်းကောင်းမွန်မွန်ချေချိုတတနူးနူးညံ့ညံ့တိမ်တိမ်မွန်းမွန်းနဲ့မင်းတို့ကဆက်ဆံကြဖိုင်ကရီတူဟွန်နဖာသာအန်တကရူရှိုင်ယာဝယဂျာလလာဟူဖီခိုင်ရန်ကသီရာလင်းနဲ့မရဆိုတော့ရှာနဲ့သွားပဲသက်တနာကတော့တတ်မှာပဲဒါပေမဲ့အဲ့ဒီလိုသက်တနာတက်လာလဲတက်လာလဲဆိုရင်လည်းခိုင်ရန်ကသီရာအဲ့ဒီဇနီးတွေမှာနောက်ဆက်ကောင်းတဲ့အရေးချင်းတွေအများကြီးရှိတယ်အဲ့ဒါကိုလည်းမကြည့်အောင်သက်တနာမတက်ဘူးလို့မပြောဘူးဟင်လင်းနဲ့မရကရှာနဲ့သွားပဲသက်တနာကတော့တက်မှာပဲဒါပေမဲ့လည်းအလ္လာဟ်ကပြောနေတယ်အဲ့ဒီလိုသက်တနာတက်လာပြီဆိုရင်ခိုင်ရန်ကတိရာဒီကလေးမတွေမှာကောင်းတဲ့အရေးချင်းတွေအများကြီးရှိသေးတယ်မင်းအဲ့ဒါကိုလည်းစဉ်းစားပါဦးသူ့ရဲ့အားနည်းချက်လေးတစ်ခုကိုကြည့်ပြီးတော့သူ့ရဲ့အပြစ်ကလေးတစ်ခုကိုကြည့်ပြီးတော့မင်းသူ့ကိုရိုက်လာပုံလားမလုံးနဲ့မင်းသူ့ကိုဆူလောက်ငောက်လားမလုံးနဲ့သူ့ထဲမှာနောက်ဆက်ကောင်းတာတွေအများကြီးရှိသေးတယ်မင်းအဲ့ဒါကိုလည်းအလေးထားပါဦး
ထပ်ပြီးတော့အလ္လာဟ်ကအရှိမဆက်ပြီးတော့ဗာမရှိတယ်ဆိုတော့ကဲကောင်းပြီလင်းမြန်လေးတော့ပြဿနာဖြစ်တယ်ဆိုရင်ဓမ္မဖြစ်အလ္လာဟ်ကပါတော့လေဖိုင်ဟူဟွန်နာမင်းရဲ့ကလေးမလေးကိုမင်းရဲ့ဇနီးတွေကိုမင်းကချိုးချိုးတရနုနုညံ့နဲ့သူ့ကိုဝါသလို့ပါသူ့ကိုတရားဟောပါသူ့ကိုဆုံးပါပါဓမ္မဖြစ်အလ္လာဟ်ကပါတော့လေဗာပြောလဲဗိုင်းသူ့ကိုဆုံးမကောင်းကောင်းမမသူ့ကိုဆုံးမဖိုင်ဟူဟွန်နာသူ့ကိုဝါသလို့သူကကောင်းကောင်းမချုံမပြီးတော့သူကသုံးမအကဲချုံမပြီးတော့သုံးမလို့မရဘူးဆိုရင်သူပြအစင်မှာအလာကပါတော့လေဝါဂျူရူဟွန်နဖီလ်မဘာဂျီကောင်းပြီမင်းသူကသုံးမတယ်သုံးမပြီးတော့လေဒီခလေးမလေးကမင်းရဲ့စကားကိုနားမထောင်ဘူးဆိုရင်မင်းသူကသင်္ကားစာပေးတဲ့အနေနဲ့အဲ့ရခွဲပြီးတော့အိမ်မင်းသူနဲ့သူကမအိမ်ဘူးလို့တဘောကနည်းနည်းလေးဆန်နဲ့မှန်းနဲ့နေလိုက်ဇနီးတဲ့ကြောင့်ဟာမိမိရဲ့ခင်မုန်းနေနဲ့အိမ်ရခွဲပြီးတော့မအိမ်နိုင်ဘူးအဲ့တော့အလ္လာဟ်ကပါတော့လေကျွန်တော်သူ့ကိုတနေ့မင်းမင်းနဲ့သုံးပါတယ်သုံးပါပြီးတော့လည်းမရဘူးဆိုရင်သူ့ပြအစ်စ်မှာသူ့နဲ့အိပ်ရခွဲပြီးတော့အိပ်ရခွဲပြီးတော့လည်းအိပ်တဲ့ဒါလည်းဒီကလေးမလေးကကျွန်တော်စကားကိုနားမထောင်လာဘူးဆိုရင်နံပါတ်3မှာအလ္လာဟ်ကပါတော့လေဖတ်တယ်ဘူးဟွန်းကဲကောင်းပြီသူ့ကိုချက်ပြီးတော့သုံးပါရိုက်တာနံပါတ်ဘယ်လောက်မှလဲဗိုင်းဘယ်လောက်မှလဲဗိုင်းဟာရိုက်တဲ့အစ်စ်ကနံပါတ်3မှာဒါပေမဲ့ဒီနေ့ကျွန်တော်ကအပြင်ကနေမူးယူလာပြီဆိုရင်အိမ်မကိုရောက်တော့လည်းမိန်းမကိုနမတိလက်ကြီးနဲ့ထိုးလိုက်ပါးကိုရိုက်လိုက်တယ်ခတိစော်ရမှာဘလို့သီလာရှိနေဆိုရင်အိမ်မမွေးရတဲ့ပရိသန်ရဲ့လက်နာကိုတော့မရိုက်ပါနဲ့ဘောကျွန်တော်အိမ်မမွေးရတဲ့ဗာလဲကျွေးကျွန်တော်အိမ်မမွေးရတဲ့ဘောကျွန်တော်အိမ်မမွေးရတဲ့နေလို့ကလောက်တို့ဒီတော်ဝါဒီကိုတော့မှလက်နာကိုမရိုက်နဲ့တဲ့လူကအလ္လာဟ်ဆရာပါမှာအလုံးမဲ့မုံမြတ်တယ်လူကိုအလ္လာဟ်ကအရှရဖုန်မခလကားကျဘွယ်သူကိုချင်းမြင်တယ်လူကဘာလို့ဒီဖွင့်ရလဲဆိုကုရ်အာန်မှာအလ္လာဟ်ကစမ်ချိန်ပြီးတော့ပြောတယ်ကစမ်တစ်ချိန်မဟုတ်ဘူးနှစ်ချိန်မဟုတ်ဘူးသုံးချိန်မဟုတ်ဘူးလေးချိန်ဆက်လိုက်ကစမ်ချိန်ပြီးတော့ဒီလူသားကိုငါကဘလို့အချိုးကျသွားလဲလှပသွားလဲတင်းတယ်သွားလဲဖန်ဆင်းလာတယ်ဆိုတာကိုဆက်လိုက်ကစမ်ချိန်ပြီးတော့အလ္လာဟ်ပြောတာဝတ်တီဝဇိုင်ဖူန်ဝတူရီစီနီဝဟာဇယ်ဘလဒ်အမီလေးချိန်ဒီဆက်လိုက်ကစမ်ချိန်ပြီးတော့အလ္လာဟ်ကပါတော့လေلقد خلق الانسان في احسن تقويم ديلو راكو nga ga tapat kwa le tin de kwa le acho ta kwa le sanit ja le nga allah ga phan sin na de lu ra ga allah khan lo pa ma et lo mu mya de tarisan ko daw ma nena ko yai pai mwe ma shi bu so yin allah khan lo pa ma ashrafun ma khul ka ye bwa du ko ja ra de dilu ra ye nena ko yai pai mwe shi la hadith daw ma belaw di la shi la di la main ma nena ko yai ko ma pyo ne chano wuzilo daw ma da bai wuzilo daw ka ma daw ma nena ko yai la ma pwe ne de ဟဟဦးဇီလောက်တဲ့ကမှာမျက်နှာကိုရှင်းနေတာကြီးပတ်ပြီးတော့မသိရဘူးတဲ့အယူသေးရလေးနဲ့တခါတဲ့မျက်နှာကိုဖုတ်တတ်ပါဒီမျက်နှာအလ္လာဟ်ခါလောက်ပါမအလုံးမဲ့မမြတ်တဲ့ဒီဥကောအလ္လာဟ်ခါလောက်ပါမအလုံးမဲ့မမြတ်တဲ့အလ္လာဟ်ခါလောက်ပါမအလုံးမဲ့အစ်သက်ချိတဲ့အဲ့တော့ဘာပြောလဲရိုက်တဲ့နေရာမှာဟင်ရိုက်တဲ့အစင်ကနံပါတ်3အစင်မှာဇနီးတဲ့ကိုမျက်နှာကိုရိုက်ပိုင်မရှိဘူးအိမ်မှာမွေးရတဲ့ဓမ္မရီကိုတော့မှမျက်နှာကိုရိုက်ပိုင်မရှိဘူးအဲ့တော့ရိုက်တာလည်းနံပါတ်3ဆင်းမှာပရမပဇတ်နဲ့ပြောဆူဆူတရာလူလူငယ်ငယ်သူ့ကိုတင်းတွင်းမရဘူးဆိုမှသူ့ကိုရိုက်ခိုင်းတယ်ရိုက်ကြတာမှဘလို့ရိုက်ရမှာလဲသမန္တမြတ်ဆလ္လာဟူအလัยဟိဝဆလမ်ဒါကိုရှင်းနေခိုင်းရမှာပါတော့ရိုက်တဲ့အခါမှာလည်းအရှုံးမထင်သေးရဘူးဟင်အရှုံးမထင်သေးရဘူးဟာမရဘူးလားနောက်ဆုံးမှာမှနောက်ဆက်ဇလန်ပါသွားကြတယ်သွားသူ့ကိုတော့စိတ်ဒုက္ခမပေးနဲ့သူ့ကိုတော့မရိုက်ဘူးသူတို့ဒီအောင်ခင်ဗျတမန်တော်မြတ်ဆလ္လာဟူအလัยဟိဝဆလမ်မင်းရှိတဲ့မင်းတို့ထဲမှာအမှုမြတ်ဆုံးပုဂ္ဂိုလ်ကဂျူပါရှိကြီးဝချားတော်လူမဟုတ်ဘူးမင်းတို့ထဲမှာအမှုမြတ်ဆုံးပုဂ္ဂိုလ်ကပကတိပေါင်းတော်လူမဟုတ်ဘူးမင်းတို့ထဲမှာအမှုမြတ်ဆုံးပုဂ္ဂိုလ်ကမောလီဆတ်မဟုတ်ဘူးဟာဗီဆတ်မဟုတ်ဘူးဟာဂျီဆတ်မဟုတ်ဘူးမင်းတို့ထဲမှာအမှုမြတ်ဆုံးပုဂ္ဂိုလ်ကဇနီးတဲ့အရှင်မမုံမြတ်တဲ့လူအဲ့ဒီသူကအလ္လာဟ်ရှင်မှလည်းမုံမြတ်တယ်ကျွန်တော်ကမုံမြတ်လားမမုံမြတ်လားဒီဟာဒီသ်နဲ့ကျွန်တော်ကိုယ်ကိုကျွန်တော်တိုင်းလိုက်ပြီးပြီဟောတော့မလားဗျာအာဒီအဒိဒ်နဲ့တိုင်းမယ်ဆိုရင်ကျွန်တော်တို့အားလုံး0ဖြစ်သွားမယ်ဟင်ကျွန်တော်ဘာကောင်လဲဆိုတော့မိမကိုသွားပြီးတော့မေးကြည့်ဟာကျွန်တော်ရဲ့ငယ်ကျွန်းငယ်နာတွေကျွန်တော်ရဲ့ဖြစ်ဒီအားလုံးပေါ်လာမယ်အဲ့တော့တမန်တော်မြတ်ပါပြောလေမင်းတို့လည်းမအမှုများဆုံးပုဂ္ဂိုလ်ကဘာလို့လဲဇနီးတဲ့အရှင်မှာမုန်းရတဲ့ဆိုရင်ဇနီးတဲ့ကကောင်းတယ်လို့ပြောတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကအလ္လာဟ်ထံမှာလည်းကောင်းတယ်ဟာဒီသ်တော်မှာလားတဲ့ခင်မုန်းတဲ့ပြောက်အလ္လာဟ်နဲ့ခံသွားတဲ့ဆိုရင်သူ့ရဲ့ဇနီးကသူ့ကိုကျေနပ်တဲ့ဆိုရင်အဲ့ဒီခင်မုန်းတဲ့ကဂျန်နတ်ပြီပဲတဲ့အမျိုးသမီးကပွေလုံသွားတဲ့သူ့ရဲ့ခင်မုန်းတဲ့ကသူ့ကိုကျေနပ်တဲ့ဆိုရင်အဲ့ဒီဇနီးကဂျန်နတ်ပြီပဲအဲ့ဒီတိုင်းကတမန်တော်မြတ်ကဆက်ပြီးတော့ပါတယ်လေခင်မုန်းတဲ့ကလည်းဇနီးရဲ့တောင်းကိုချေအိုဇနီးမင်းကလည်းခင်မုန်းတဲ့ရဲ့တောင်းကိုချေ
ဇနီးတွေကိုလည်းပါတယ်လေဒီလိုပဲခင်မုန်းနေတောင်းကိုကြည့်တမန်တော်များမရှိနဲ့အလ္လာဟ်ကလွဲပြီးတော့အခြားသူရဲ့အရှိမသကြီးရာချပိုင်ခွင့်ရှိမယ်ဆိုရင်ဇနီးတွေကကသူ့ရဲ့ယောက်ျားတွေကိုသကြီးရာချခိုင်းတယ်အလ္လာဟ်ကလည်းလွဲပြီးတော့အခြားသူကိုသကြီးရာချပိုင်နေဆိုရင်ဇနီးတွေကပြောမှာမင်းတို့ယောက်ျားတွေကိုမင်းတို့သကြီးရာချခင်မုန်းနေတောင်းခင်မုန်းနေအစဉ်သာအလ္လာဟ်ဆရာပါမှာအလုံးမမြင်ပါနဲ့ဇနီးတွေကလည်းခင်မုန်းရဲ့တောင်းကိုရှင်းပြရမှာခင်မုန်းတွေကမချင်တတ်ဘူးဆိုရင်အဲ့ဒီဇနီးတွေကိုအလောင်းကတော့မချင်တတ်ဘူးဘယ်ဇနီးတွေကခင်မုန်းတွေကိုတိတ်တော့ပြီးတော့အိတ်လိုက်ခဲ့အဲ့ဒီဇနီးတွေကိုညှပ်ချလို့ရှိရင်ပရိစာတိကစင်သေးတယ်ဘယ်ဇနီးတွေကမိမိရဲ့ခင်မုန်းတွေကိုတိတ်တော့ပြီးတော့အိတ်လိုက်ခဲ့အဲ့ဒီဇနီးတွေကိုယနေ့ကဘိုးကညာကိုတွေကစင်သေးတယ်အိုးအလတ်ရဲ့ရန်သူမမင်းကဆိုရင်မင်းရဲ့ခင်မုန်းတွေကိုဘာဖြစ်လို့စိတ်မချမ်းသာအောင်ထားတာလဲအဲ့ဒီခင်မုန်းတွေကိုငါတို့ကစောင့်ညော်နေတာဇနီးတွေကလည်းခင်မုန်းတွေရဲ့တောင်းကိုခြေပြုံးရမယ်ဇနီးတွေတယောက်ကခင်မုန်းတွေရဲ့ခွင့်မရှိဘဲနဲ့အိမ်ကနေအပြင်ကိုထွက်မယ်ဆိုရင်အဲ့ဒီဇနီးတွေကိုပရိစ္ဆာတွေကစိန်သေးတယ်သူတော်ပြောင်းလို့အချိန်ကလည်းနေတယ်အဲ့ဒီလိုအချက်လက်တွေအများကြီးရှိတယ်တမန်တော်များကဟာဂျက်ဘူရီတမှာဘာပြောလဲဇနီးတွေကခင်မုန်းတွေရဲ့တောင်းကိုခြေပြုံးခင်မုန်းတွေကလည်းဇနီးရဲ့တောင်းကိုခြေပြုံးမင်းအောင်ဆုံးတစ်ဖက်နဲ့တစ်ဖက်ကိုယ်တောင်းကိုခြေပြုံးကြသူတော်တွေပြောလို့ခင်ဗျအဲ့ဒီနောက်မှာနောက်ဆုံးမှာတမန်တော်များဆလ္လာဟူအလัยဟိဝါဆလမ်ဟဇ်ဂျ်တူရီတာရဲ့အလုံးမဲ့လင်းနေတဲ့မိခွန်းတမန်တော်များကဆာဟာဘာတွေကိုမိတ်တဲ့ဗာမိတ်ရှိတဲ့သူတို့ငါရဲ့ဆာဟာဘာတို့ငါရဲ့ပုံမှာအလတ်ရဲ့ဒင်းကိုကိုးချဖို့တောင်းဝန်ရှိတယ်အဲ့ဒီတောင်းကိုငါမင်းတို့ကိုခြေပြုံးလားမခြေပြုံးဘူးလားဆာဟာဘာတွေကိုတမန်တော်များကဒီမိခွန်းကိုမေးလိုက်တယ်ဘာကြောင့်မို့ဒီမိခွန်းမေးလာလဲဟဒီသ်ဆော်ရမှာလာတယ်လက်ဖြစ်ကယ်မနေချလို့ရှိရင်နဗီရီအာလုံးကိုခေါ်ပြီးတော့အလ္လာဟ်ဒီမိခွန်းမေးမယ်ငါမင်းတို့ကိုဒုနီယာလောကမှာနဗူဝတ်ရဲ့တောင်းကိုချီးမြှင့်ခဲ့တယ်အဲ့ဒီတောင်းကိုမင်းတို့ခြေပြုံးလားမခြေပြုံးဘူးလားနဗီရီအာလုံးကိုအလ္လာဟ်မေးမယ်အဲ့ဒီတော့တမန်တော်ကဟဇ်ဂျ်တူဝိဒါမဆာဟာဘာတွေကိုမေးတယ်ဥမ္မာရဲ့ဆာဟာဘာတို့ငါရဲ့ပေါ်မှာအလ္လာဟ်ရဲ့အလိုက်တော်ကိုကြားရောက်ခဲ့တယ်ဒီတောင်းဝန်လေးကိုငါနေနဲ့ခြေပြုံးလားမခြေပြုံးဘူးလားမင်းတို့ပြောငါမင်းတို့ကိုပြန်လဲပို့ချမှာမပို့ချဘူးလားဆာဘာရီအားလုံးကဘလက်တရီဆာလာဝအဒိုက်တလ်အမာနာယာရာဆူလလာယာရာဆူလလာကိုရောကိုရောရဲ့တောင်းလေးကိုရောအားလုံးချီးပြုံးပါတယ်အလ္လာဟ်ရဲ့အမိတ်တော်အားလုံးကျွန်တော်မျိုးရဲ့ပေါ်မှာပို့ချပေးပါတယ်အဲ့ဒီနောက်တမန်တော်ဆလလာဟ်အလัยဟိဆလမ်ဆာဘာရီကိုအမိတ်ရှိတယ်အေးကဲကဲကောင်းပြီမချခင်မှာငါကဒီဒုနီယာလောကမှာရှိတော့မှာမဟုတ်ဘူးအလားဖယ်ဘလက်အရှာရီဒ်မင်ကွမ်လ်ဂိုင်းမင်းတို့ကငါအနေနဲ့ကငါအလ္လာဟ်ရဲ့အမိတ်တော်ကိုသင်ကြားပို့ချခဲ့တဲ့ယခုမင်းတို့တွေအနေနဲ့ချင့်ဆက်ပြီးတော့ငါတို့ရဲ့အလောက်မှာရှိနေတဲ့လူတွေတိုင်းတစ်ပေါက်မှာရှိနေတဲ့လူတွေအချားမျိုးတွေမှာရှိတဲ့လူတွေအဲ့ဒီလူတွေရဲ့ဘက်ကိုသွားပြီးတော့ဒီအမိတ်တော်တွေကိုပြန်လည်ပို့ချပါသူတော်ဒီအောက်လို့ခင်ဗျာတမန်တော်ဆလလာဟ်အလัยဟိဝါဆလမ်ရဲ့ဒီမိတ်ခွန်းကိုကြားပြီးတော့တမန်တော်နဲ့သူဟိုက်တော့နေတဲ့ဆာဟာဘာပေါင်းတသိန်းနဲ့တောင်း၄တောင်းကျော်တဲ့ကနေတိတ်နဲ့ချီပြီးတော့ဆာဟာဘာတွေအလ္လာဟ်ကိုသွားကြတယ်အလ္လာဟ်ရဲ့ဒင်းကိုပို့ချဖို့အတွက်အလ္လာဟ်ကိုဆက်သွားတယ်အီမာမာလစ်တခင်ကြီးကပါကြီးလဲဆိုရင်ဒီနေ့မက္ကာနဲ့မဒီနာမှာလဲဆာဟာဘာရဲ့ခဘာကတပေါင်းကျော်ကျော်လေးပဲရှိတယ်ကျန်တဲ့သိနေချီလို့ဆာဟာဘာရဲ့ခဘာကဂဘာနိုင်ငံကဒီနေ့မှပြန်နေတာတွေ့ရတယ်ဂျော်ဒန်နိုင်ငံမှာဆာဟာဘာ3000ကျော်ရဲ့ခဘာရှိတယ်အီဂျစ်နိုင်ငံမှာဆာဟာဘာရဲ့ခဘာရှိတယ်ပြင်သစ်နိုင်ငံမှာဆာဟာဘာရဲ့ခဘာရှိတယ်တူရကီနိုင်ငံမှာဟဇရတ်အဘူအယူအန်ဆာရီရဒီအလ္လာဟူတာအာလာနဲ့ကူဆာဟာဘာ3000ကျော်ရဲ့ခဘာရှိတယ်အီတလီမှာဆာဟာဘာရဲ့ခဘာရှိတယ်တူရကီမှာဆာဘာရီယာကဘာရှိတဲ့တရုတ်နိုင်ငံမှာဆာဘာရီယာကဘာရှိတဲ့အိန္ဒိယကဘာရှိတဲ့ဂဘာနိုင်ငံအသီးသီးမှာဆာဘာရီယာကဘာကိုတွေ့ရလိမ့်မယ်သူတော်ဒီအောက်လို့ခင်ဗျာအဲ့ဒီတော့တမန်တော်မြတ်ဆလ္လာလဟ်အလัยဟိဝါဆလမ်ဒီဟဇ်ဂျ်တူဝိဒါယေမိခွန်းကိုမိတ်ပြီးတဲ့နောက်မှာတမန်တော်မြတ်ကျန်တဲ့ဟဇ်ကိုလုပ်ကြရှိတာကိုလုပ်တယ်လုပ်ပြီးတော့တမန်တော်မြတ်ဆလ္လာလဟ်အလัยဟိဝါဆလမ်တို့မဒီနာကိုပြန်အောင်လုပ်တယ်တမန်တော်မြတ်ဟဇ်လုပ်ပြီးတဲ့နောက်မက္ကာကနေမဒီနာကိုပြန်တယ်မဒီနာကိုတောက်ပြီးတော့ရက်ပေါင်း80နေတယ်ရက်ပေါင်း80နေပြီးတဲ့နောက်မှာသမဏေမြတ်မုဟမ္မဒ်ရာဆူလလာဆလလာဟူအလัยဟိဝါဆလမ်အလ္လာဟ်မိခါတော်မူသွားတယ်သမဏေမြတ်ဆလလာဟူအလัยဟိဝါဆလမ်ဝေးတာနဲ့ရဗီလအဝလသနီးယနေ့မှာပဲသမဏေမြတ်ခွင်လွန်တာနဲ့ရဗီလအဝလသနီးယနေ့မှာပဲအဲ့တော့ဝေးနေရှင်းပါမလားခွင်လွန်တဲ့နေ့ရှင်းပါမလားဘာရှင်းပါမလဲဗျာဝေးတာလည်းအဲ့ဒီနေ့ပဲခွင်လွန်တာလည်းအဲ့ဒီနေ့ပဲသမဏေမြတ်ဝေးတာနဲ့ရဗီလအဝလသနီးယနေ့သမဏေမြတ်ခွင်လွန်တာလည်းရဗီလအဝလသနီးယနေ့တမန်တော်မြတ်မပွဲလုံးကြီးတပတ်ရင်တမန်တော်မြတ်ကကျမ်းစာကြီးကိုထုတ်တယ်လို့တမန်တော်မြတ်မပွဲလုံးကြီးတပတ်ရင်တရီအလာဘတ်ကနေတော့ဗာဆိတ်တော်ကြားလာတယ်ကိုတမန်တော်သိနေတဲ့ဂျန်နတ်တော်မခိတ်ကပတ်တာတော့တော့ပွဲလုံးသွားတဲ့သူတွေမခရစ်ကြဖို့တူအောင်လို့ညာဘောင်းကြီးအမိတ်တော်ကြားလာတယ်တမန်တော်မြတ်ဆရာလာဟောတယ်ဆိုတော့အဲ့ဒီနေ့အဲ့ဒီအခါကနေထားတယ်ထားပြီးတော့တမန်တော်မြတ်ကပတ်တာကိုသွားတယ်ဂျန်နတ်တော်မခိတ်ကိုသွားတယ်တော့တော့တမန်တော်မြတ်ကပွဲလုံးသွားရာအစတမန်တော်ကခေါင်းကြီးခိုက်တယ်ခေါင်းကြီးခိုက်တယ်သူကတမန်တော်မြတ်အမိတ်ရှိနောက်ဆုံးအဲ့ဒီလောကဖြစ်ရင်ဖြစ်ရင်လည်း
မကွယ်လို့တပတ်အရင်တော့မှာဟာလဒီမိုင်းလာရဘီအလ္လာဟ်တာလာနာကျမအိမ်မှာတမန်တော်ကအနှံ့ချတဲ့နေ့မှာအဲ့ဒီနေ့မှာတမန်တော်ကတက်မှရတော့ပို့ပြီးတော့ဆွေးလို့လာကျမအိမ်ကတနေ့ချပို့ပြီးတော့ဆွေးလို့လာဟာလဒီမိုင်းလာကျမအိမ်မှာပို့ပြီးတော့ကျမအိမ်ကဆွေးလို့ပါတော့တမန်တော်ကမင်းရဲ့တနည်းလေးအားလုံးကိုခေါ်လိုက်လေခေါ်ပြီးတော့ပါတော့လည်းအဲ့ဒီမှာအလ္လာဟ်ရဲ့ကတော့လေငါရဲ့ကျမအိမ်ကတနေ့ချဆွေးလို့လာတယ်အဲ့ဒီကမင်းတို့အားပါလို့တရားရဲ့အိမ်မှာနေပြီးတော့ခြေဝခွင့်ပြုပါတမန်တော်ရဲ့ဇနီးတွေအားလုံးတမန်တော်ရဲ့နေ့စဉ်တိုင်းမှာတရားပြီးနေကြတယ်ဟာမဲ့ဒါနဲ့ပတ်သက်ပြီးတော့လေဒီအိမ်လေးဒီကဘာဆောရတတ်တယ်ဒီကမုစလမန်ရဲ့အားလက်ချက်တွေကိုဆန်ဆာပြီးတော့ဘာပြောလဲဆိုတော့တွေ့လာတယ်တမန်တော်ကမိမကိုရောက်တော်မူလာတယ်အရင်မင်းတို့ရဲ့ရှိုက်တန်နဲ့ဘလို့အရာရှိပေါင်းနေတယ်အဲ့ဒါမင်းတို့မမြင်ဘူးလားဟင်တမန်တော်ရဲ့နေကပို့ဘူးလို့တယ်ဆိုတာလေတမန်တော်ရဲ့အသက်အစိတ်မှာခဒီရာကျင်းမနဲ့အိမ်အောင်ကြခဒီဂျာရှိမကအဲ့ဒီအသက်ကလေးနဲ့တချောင်းလေးလားဝင်နေရပဲဟာကခဒီဂျာရှိမကအဲ့ဒီအချိန်မှာတမန်တော်ရဲ့အိမ်တော်ပြောင်းတဲ့အခါမှာအိမ်တော်နှစ်သက်ပေါ်ရပြီ။ဒီအိမ်တော်နှစ်သက်ပေါ်ရပြီမဟုတ်ဘူးမ။ဟာကခဒီဂျာရှိမကဒီအိမ်တော်နှစ်သက်ပေါ်ရပြီမဟုတ်ဘူးမောမရှိနေတဲ့အဲ့ဒီအချိန်မှာတမန်တော်ဆလလာဟ်အလိုင်းဝါဆလမ်ဟာကခဒီဂျာရှိမနဲ့ညီကလုံးတော်မူခဲ့။ဟာကခဒီဂျာရောင်းမလို့ပို့တော့ယူနေဆုံးနေရတဲ့သမဏေဆရာလာဝါလ္လဟ်ဆလမ်မမကနာတိတိကြဆင်းရဲနေကိုကြားရဲအဲ့ဒီပေါ်မှာခင်ဗျာကျမကသမဏေရဲ့အမန္တရားစစ်တရှိမှုပြည်မှုဒါကိုကြည့်ပြီးတော့လေကာလုံးရှင်နဲ့စိတ်ပေါ်လေကာလုံးကကားကားနဲ့သမဏေကမင်းဦးနေတဲ့ပိုင်နေနဲ့ပိုင်နေတော့လေကာလုံးကသမဏေအသက်ကအဲ့ဒီချိန်ဘလောက်လဲအစိတ်ဟာဇက်ခင်ဗျာကျမကအဲ့ဒီချိန်မှာအိမ်တော်နှစ်သက်ပွဲပြီးပြီအိမ်တော်နှစ်သက်ပွဲပြီးပြီအဲ့ဒီနောက်မှာသမဏေကလေကာလုံးကလေကာလုံးပြည်နောက်မှာဟာဇက်ခင်ဗျာကျမနဲ့ခလေး၄ယောက်ရခလေးမြေရောက်ရတယ်တော့တမန်တော်ရဲ့တက်တော့ငါဆက်လက်သုံးနေမှာခင်ဗျာကျမအလ္လာဟ်မိခါတော်မူတယ်ခါတဲ့ခင်ဗျာကျမလည်းနေကလုံးပြီးတဲ့နေ့ကလည်းစားပြီးခတိပြာကျမခွန်လုံးလည်းနေ့ကြီးတမန်တော်ကအချားနေကခုမှမပြုဘူးအခုတမန်တော်ကတက်တော့ဖြစ်သွားပြီလေဘာလို့ဖြစ်သွားပြီလဲဟဲ့ငါလည်းသုံးနေဖြစ်သွားပြီငါလည်းသုံးနေဆိုတာတက်တာလူပြောရွေးတာမိမယူရမယ့်အတွက်ကလူပြောရွေးမှာယူရမှာလက်စားရည်ရရှိတော့ကတမန်နဲ့ကချက်ချင်းလည်းဘူးလို့မရဘူးလားအကျိုးလေးပြောတမန်နဲ့ဘူးလို့မရဘူးလားအဲ့ဒီလိုတော့ကတမန်မြတ်ဆလလာဟ်အလိုင်းဝါဆလမ်ကဘာကြောင့်မယူခဲ့လဲတဘောကတမန်နဲ့ကဘုန်းကြီးလုပ်ခဲ့တယ်ဆိုတာကဒီလိုဆက်လုပ်ခဲ့ဒီအလုံးမီးတွေကလည်းပြောတဲ့ပြည့်ရဲ့ကပိလာတွေမှာပြည့်ရဲ့ပေါင်းတွေမှာအလိုက်အမိန့်တွေစံနေလို့ခဲ့တမန်တော်ကလည်းဒီလိုချင်းမှာဆက်ပြီးတော့လုပ်ခဲ့တမန်နဲ့ကလုပ်ခဲ့တာမဟုတ်ဘူးရလာသိရတာလေကလုံးဝသိလူမျိုးဘဝမှာလည်း၅ရက်မြောက်မှာတမန်တော်ရဲ့ခြေတော်လာတွေကိုယူလို့ရတမန်တော်ရဲ့တမန်ရဲ့မှာဘုရားတမန်တော်ရဲ့ကိုသိစစာလို့မရခဲ့ဘူးအားလုံးကတမန်တော်ရဲ့ကိုစာတိလို့ပြောတယ်အမြင်လို့ပြောတယ်သိစာရှိတယ်လို့မကလည်းဘူးလို့ပြောတယ်ဘာလို့မနိုင်ဘူးလို့ပြောတယ်ဖြစ်တမန်တော်ရဲ့ကိုနေကပေးဖို့အသိရှိတယ်ဒါပေမဲ့တမန်တော်ရဲ့ကမဆုံးမခင်ကြားအချိန်မှနေကလုံးခဲ့နာဇာတုံးမှာခရီးကြခင်မပေါ်တော့ဘာ誒ခရီးကြခင်မပေါ်လို့ပြီးရင်တော့ဘာတမန်တော်ကလည်းအဲ့ဆောက်တာနဲ့နေကြလို့လေခါကျဆောက်တာခင်မကအသက်ကောင်းကြီးပြီဘာကြောင့်လဲကြလို့လဲဆိုရင်ခရီးကြခင်မပေါ်တော့ဘာတမန်တော်ကခလေးနဲ့အိမ်မှာတန်ခဲ့တဲ့အမျိုးသမီးပြောင်းပေါ်တော့သွားပြီးဆိုရင်ဘယ်ခလေးတွေနဲ့ဘယ်လိုလုပ်လို့နေလဲဒီခလေးတွေကိုကျွန်တော်လောက်ကြလေးနဲ့ကြီးလို့မလဲမို့မင်းခလေးတွေပဲကြီးလို့နေတော့ဟမ်အဲ့တမန်တော်ကအချို့ကအဲ့ညာပြည့်တဲ့ပေါ်မှာတမန်တော်များလည်းဟာဇတ်ဆောက်တာကိုမှလည်းနေကြလို့တဲ့ဟာဇတ်ဆောက်တာကိုမှလည်းဘလောက်အသက်ကြီးလဲဆိုရင်၃၀လောက်လောက်ပဲပေါင်းတယ်အဲ့ဒီနောက်မှာဆောက်တာကိုမှအလန့်လေးကတော့အဲ့ဒီနောက်မှာတမန်တော်များလည်းဟာဇတ်အိုင်ရှာနဲ့နေကြလို့တဲ့ဒီမှာလည်းဘုရားနဲ့ဟာဇတ်အိုင်ရှာကိုမှလည်းငယ်ငယ်လေးနဲ့နေကြလို့လိုက်တယ်ဟင်ဟာဇတ်အိုင်ရှာကိုမှလည်းဘာကြောင့်နေကြလို့လဲဆိုရင်ဟာဇတ်အိုင်ရှာကိုမှပထမပုဂ္ဂိုလ်တယောက်နဲ့နေကြလို့ဆိုတဲ့ဒါကတန်လို့မရှိအချာပုဂ္ဂိုလ်တယောက်နဲ့နေကလုံးမှုတွေတကားကလည်းမရှိမန္တလေးတော့ပြီးပြီအဲ့ဒီလိုပိုင်းမှာဟာဇတ်အိုင်ရှာခင်မကအစ္စလာမ်ကိုလက်ခံခဲ့လို့သူ့ရဲ့မိသားစုဟာဇတ်အဘူဘကာရဲ့မိသားစုအစ္စလာမ်ကိုလက်ခံခဲ့တဲ့ပုံမှာယောက်ျားလေးတွေဘက်ကနေပြီးတော့ဒီကကိုဆက်လိုက်ကဲခင်ဗျားတို့သင်္သာကြီးဒီမိန်းကလေးတယောက်ကိုယောက်ျားလေးရှင်ဘက်ကနေပြီးတော့ဒီကဆက်လိုက်တဲ့မန္တလေးဆက်လိုက်တဲ့ဆိုရင်ဒီကွက်ကမှအဲ့ဒီမိန်းကလေးကအဲ့ဒီမိန်းကလေးကတရားမလို့ဘူးလားဟာဇတ်အဘူဘကာကတမန်တော်ကကျူးရှင်တယောက်ဖြစ်တဲ့ဟာဇတ်အဘူဘကာကတမန်တော်ကိုအများကြီးကူညီခဲ့တယ်
တမန်တော်များအမိတ်ရှိတဲ့နောက်ကိုအများကြီးလူတွေကူညီခဲ့တယ်ပံ့ပိုးခဲ့တယ်အဲ့ဒါတွေအားလုံးကကြံလို့ဆက်ပြီးအဘူဘကာရဲ့ခြေသူကမတက်နိုင်ဘူးအဘူဘကာရဲ့ခြေသူကလက်ဖြစ်ကြမယ်အလာပဲဆောက်မယ်အဲ့တော့ဒီတီးလို့ရှိသူရဲ့တမီးနဲ့နဲ့လာနေနေတဲ့အဲ့ဒီအချိန်မှာတမန်တော်များဆလလာပါလို့ဆလမ်နိကာသက်ဒါကခံလာတော့ဦးတဲ့တမန်တော်များနိကာအဲ့ဒါအဲ့ဒါနဲ့နိကာလို့ခေါ်
တမန်တော်ကဖွင့်ပြလိုက်တယ်ဟာဇရအဘူဘကာရ်ရဒီအလ္လာဟူတာလာနုမဒီနာမြို့ပြည်မှာရှိတဲ့အိမ်ကိုသူ့နဲ့သွားနှမ်းတော့ဥတ္တမန်ကလည်းမေကောဝါလူးကနေကြတော့နောက်ဆုံးတမန်တော်ကပွဲလုံးတာဇဝါးအချိန်တော့မှတမန်တော်ကပွဲလုံးနေဒီမူပဲလောက်အချိန်မှာတမန်တော်ကပွဲလုံးနေအဲ့ဒီမပွဲလုံးရဲ့အချိန်လေးမှာတမန်တော်ကကြက်လိုက်တော့ဟောလာရုပ်ပြတမန်တော်ကကြက်လိုက်ဟောလာတယ်အဲ့ဒီကျေတမန်မြတ်ဆလလာဘာလို့ဆလမ်ဟာဇတ်အရှာရဲ့ပေါ်ပေါ်မှာဟာဇတ်အရှာရဲ့ဂျင်ဝင်ထဲမှာမိမိဥပေါင်းကိုကိုတင်လာတယ်။အဲ့ဒီတော်သူနဲ့ပါပဲဟာဇတ်အရှာရဲ့မောင်ဟာဇတ်အဘူဘကာရီရဲ့တာအခန်းလိုက်ကိုဝင်လာအခန်းလိုက်ကိုဝင်လာတဲ့ခါမှာသူ့ရဲ့လက်ထက်မှာမစ္စလာပါတမန်မြတ်ကအဲ့ဒီမစ္စလာကိုတစ်စိတ်တောင်းနဲ့ကြည့်တော့ဟာဇတ်အရှာကရေဆမ်းတယ်တမန်မြတ်မစ္စလာတိုက်ချင်တယ်လို့ဆိုရဲတမန်မြတ်ကဘယ်လဲဘာလဲရဆူလလာမစ္စလာစားနေလို့လားမစ္စလာတိုက်ချင်လို့လားအမှန်တကယ်ဟုတ်တယ်ကလေသွားတိုက်ချင်ပြီသွားကတော့နင်းနေတယ်နော်ဟင်သွားကိုကျွန်တော်အထင်မသိနဲ့ဟင်ဒါနဲ့ဟိုဒီတမန်တော်ကသူ့လက်ကိုထောက်ကားတဲ့အုပ်စုကဘာပြောလဲဒီကတမန်တော်ကချင်မှာဘလို့စပါမပေါ်သေးတာတဲ့အဲ့ဒီတော့ကျွန်တော်သွားကိုတိုက်ခိုင်းတာဖြီးကဲမင်းတို့ကတော့ဘလို့တိုက်ကျွန်တော်တို့ကတော့သွားတိုက်လို့ဆိုတာဟင်သွားကတော့ခံမလားပြင်းရမယ်ဘလို့တိုက်တိုက်ရတယ်တိုက်တော့မင်းအိယာခါတယ်ဘလို့နဲ့တိုက်အိသာမရှိဘူးမင်းသွားကတိုက်လို့ဆိုတာဟင်မစ္စလာတိုက်တဲ့လူကတကယ်ကြီးမကလမ်းမသိညာအဲ့တော့တမန်ရဆလလာဆိုမေးရရဆူလာဘာလဲမစ္စလာတိုက်ချင်လို့လားတမန်ကလည်းရှိတယ်ဟုတ်တယ်မစ္စလာတိုက်ချင်တယ်ခါတဲ့အရှာကမကသူ့ရဲ့မောင်နဲ့တကယ်ကြီးမစ္စလာကိုယူနေယူပြီးတော့ဗတ်တန်းနဲ့ကြိုက်တော့မူနေကြိုက်တော့တမန်ရကိုမစ္စလာတိုက်နေတမန်ရကိုမစ္စလာတိုက်နေတယ်အဲ့ဒီနောက်မစ္စလာတိုက်တော့မူပြတဲ့နောက်မှာတမန်ရကတမန်ရကပို့ပြီးတော့သွားတယ်ခါတဲ့အရှာကမကဖတ်ကလေးနဲ့မှရေးဆက်ပြီးတော့တမန်ရဘေးမှာလာပြီးတော့ခြာလာတယ်တမန်ရဆလလာဘာလဲဆလမ်ဖတ်ထက်ကိုမိမိရဲ့လက်တော်ကိုနှစ်တယ်ပြည်ပြီးတော့မြင်ရလာကိုပုတ်တက်ဖတ်တယ်လို့လက်ကိုနှက်လိုက်နင်လာလဲပုတ်လိုက်အဲ့ဒီဆုံနေတဲ့လက်ကိုယူပြီးတော့နင်လာကိုပုတ်လိုက်ဘာသာကလည်းပြောအလ္လာဟူမဖီရာဖီကအလာအလ္လာဟူမရာဖီကအလာဟူအလ္လာဒါကိုပြေးမဲ့ဇနီးနဲ့ပွားကြည့်လို့မူပါနဲ့ကျွန်တော်မျိုးကလည်းအဲ့ဒီဇနက်ကိုကြားလာမူပါအချင်းချင်းတော့မူပါတမန်တော်ကဘာသာကလည်းပြောဒီကွာကတောင်းနေတော့မူတယ်အဲ့ဒီမှာတမန်မြတ်ဆလလာဝါရီစံရဲ့ကျမကြီးကပုံပြီးတော့ထူလာတယ်တမန်မြတ်နေလေဂရိယာလိုက်နေလေဂရိယာလိုက်နေလေဂရိယာလိုက်ဖြစ်လာနောက်ဆုံးကြည့်တမန်မြတ်ဂရိယာလာတဲ့ခါမှာဥမိုက်ကိုမာနေနေနဲ့တမန်မြတ်ကသူ့တော်ဝါအဆရကိုဖတ်တော့ဘူးလေအဲ့ဒီမှာတမန်မြတ်ဇံမီရောဘေဝုစ်ကိုပါနေတခါကံလို့တမန်မြတ်ဂရိယာလာတဲ့ခါမှာနောက်ဆုံးကြည့်တမန်မြတ်နေနဲ့အဖလာအဖလာဝမာမလကတ်အိမန်ကိုဆိုပြီးတော့ဥမိုက်ကိုဒီပါတော်ဝိရကိုမာလို့ဘူးလေအဖလာတဲ့ကောသူတော်ကအစ္စရာဖတ်တဲ့ဘေးကပါလေမင်းတို့ဒါဝတ်ကိုလက်မလုံးနဲ့မင်းတို့တမလိကအလုပ်ကိုလက်မလုံးနဲ့အဲ့ဒီနောက်မှာအစ္စလာအစ္စလာဆိုတာမရှိသေးအစ္စလာရဲ့ဘေးကပါလေမပါလေမင်းတို့ဣဘာဒတ်ကိုလက်မလုံးနဲ့ဣဘာဒတ်ကိုလက်မလုံးနဲ့အဲ့ဒီနောက်ဝမမလကတ်အိမာနုကုမ်ဆိုတာမရှိသေးဝမမလကတ်အိမာနုကုမ်ရဲ့အသေးဘေးကပါလေမင်းတို့ဘုက္ခုဣဘာဒတ်ကိုချေစွညာလက်အောက်ကရဲ့တောင်းလေးကိုချေစွညာအဲ့လိုတော့ပြီးတော့တမန်ကဘေကိုချစ်ပါလေပြန်ပြီးတော့ဒိဉ္ဇောရလာတော့ဣသရာအိလရဲ့အစ္စလာဆိုတာနဲ့ရောက်လာတော့ခါလေးဒီတရားရောက်လာတယ်ရောက်လာပြီးတော့အခုတမန်တော်များဒီကလေးတော့ခွင့်ပါလေရာသီလောခေါ်ရဲ့အဲ့ကိုနှုတ်ကြသည်အဲ့ဒီကမှာတမန်တော်များဆလလာဟ်အလိုဆလမ်ဘာကြလဲဆိုတော့ခဏလေးနိုင်ရတော့ဂျူဘရိုင်လာပါသေးရောခါလေးဂျူဘရိုင်လာပါသေးရောအဲ့ဒီတော့ဟာဒီဂျူဘရိုင်ရောက်လာတယ်ခါလေးဂျူဘရိုင်ဒီတရားတော်ဆလမ်အခန်းလေးကိုဝင်လာပြီးတော့တမန်တော်များကိုအလိုကြောင့်တမန်တော်ကလည်းဂျူဒာယီကိုအမေရှိတဲ့အိုးဂျူဒာယီဒီမှာဣသရာယီရောက်နေပြီငါရဲ့အသက်ကိုနှုတ်တော့မယ်ငါနောက်ဆုံးအချိန်မင်းကိုမင်းကိုတခုမေးချင်တာကအိုးဂျူဒာယီငါပေါ်လို့ပြီးတဲ့နောက်မှာငါဥမတ်ချက်ချင်တယ်ဘယ်လိုရှိမလဲငါပေါ်လို့ပြီးတဲ့နောက်မှာငါဥမတ်ချက်ချင်တယ်ဘယ်လိုရှိမလဲဒါကတော့သိချင်တယ်အဲ့ဒီကတော့ဟာဒီဂျူဒာယီကသိတဲ့တမန်တော်ကနောက်ဆုံးအချိန်ဖြစ်နေပြီဒီအချိန်မှာအာဘိဒ္ဓရာကပြောရမယ်အဲ့ဒါဟာဒီဂျူဒာယီကပါတယ်ရာသီလလာကုရ်အာန်မှာအလ္လာဟ်အမေရှိတယ်မို့လားဝလာတောဖာယူတီကရဘုကဖတ်ရဘောအိုတမန်တော်အတ္တမလို့ဒီနေ့လူကြီးကလေအားလုံးကအလ္လာဟ်ပေးနေတယ်ဆိုပြီးတော့ကိုရောကိုအလ္လာဟ်ကဂရိခံလာတယ်မို့လားအဲ့ဒီကကိုရောဘာမှစိတ်အားငြိမ်ပါနဲ့ကိုရောဖြစ်ချင်တယ်အားလုံးကိုအလ္လာဟ်လုပ်ပေးနေအဘိဓကတော်လေဝလာတောဖာယူတီကဘုကဖတ်ရဘောဒီအဲ့ဒီရန်နောက်ကုန်လည်းနေတမန်တော်ဆလလာဟ်အလိုင်းဝါဆလမ်အလ္လာဟ်မေခရုံသွားတယ်တမန်တော်အလ္လာဟ်မေခလာရတဲ့ဆဟာဘာတွေကိုကြားတော့ဆဟာဘာတွေဘုသောမယဖြစ်နေတယ်ဆဟာဘာဖြစ်နေတယ်ဆဟာဘာတွေဘုရားကြီးဒါပေမဲ့လည်းမဖြစ်နိုင်ဘူးခါလို့ဥမာရပြောတော့တော့ကားကြိုက်ပြီးတော့တမန်တော်ဘုရားကြီးဘုရားကပြောတဲ့တမန်တော်ကိုသုံးပြီးဆိုပြီးတမန်တော်ကသုံးနေပြီဒ
ဒါချင်းတမန်တော်ကမဒီနာကနေပြီးတော့ယေဟောဝါသစ္စာကြီးကိုမဟုတ်တော့ဘူးအဲ့ဒီချိန်ကြီးတမန်တော်ကအလ္လာဟ်နဲ့ခါမှာမဟုတ်ဘူးတမန်ကဆုံးတော်ပြီဆိုတဲ့ဒရင်ကြတော့ခါတဲ့ဥက္ကဋ္ဌောက်တော်မှာထိုင်ပြီးတော့ဝုန်းနေတဲ့ခါတဲ့အဲ့ဒီတောက်တော်မှာထိုင်ပြီးတော့ဝုန်းနေတဲ့ဆာဟာဘာတွေထိုင်ပြီးတော့ဝုန်းနေတဲ့ယူဆုံးရဖြစ်နေတဲ့အချို့ဆာဟာဘာတွေကဘယ်လိုထင်လဲဆိုတော့ခါတဲ့ဒီဥစ္စာကကိုရင်တူးမှာအလ္လာဟ်နဲ့ဇာတ်ပြောဖို့သွားတဲ့ခါမှာနှစ်တည်းဘလုံးကြာခဲ့တယ်ခါတဲ့ဥဒိုင်းအလိစလာဟ်ဝဆလမ်နှစ်ပေါင်းပင်အားသီးပြီးဒီတိုင်းနဲ့အလ္လာဟ်ရဲ့အသက်ကိုလုပ်ပြီးတော့နှစ်ပေါင်းတရာနောက်ပိုင်းမှာဘယ်လိုအသက်ကိုဆက်ပြီးခဲ့လဲအထုသာပါကြအဲ့ဒီကိုတမန်ကဘယ်လိုလဲဒီကိုသွားနေတာအလ္လာဟ်နဲ့ပေါင်းလို့ငါပြောနေတာတမန်ကကျလာနေခါတဲ့ဘုမကန်ကဘောင်းအလ္လာဟ်ဒီဂရင်းကိုကြာတော့ဒီကကပြေးလာနေပြေးလာပြီးတော့အိမ်တော်လေးကိုဝေးလာတဲ့ခါတဲ့အဲ့ဒီကိုဝေးလာတဲ့ရုပ်ကလပ်ကိုခြာတာတဲ့တမန်ကရဲ့နာစောတမန်ကရဲ့ခါလကိုကြီးကိုခြာတာတဲ့အဲ့ဒီပုံမှာပိတ်ချင်ကိုတင်လာတဲ့ဟာဒါဘုဘကရလောတာအိမ်ရဲ့ကိုဝင်လာပြီးတော့ဒီလာကောင်ကသင်္သာရဲ့ပိတ်ကိုဆယ်လိုက်ခဲ့ပြီးတော့တမန်တော်ကလည်းကုလိုကိုနှောက်ဆုံးတော့လက်ဟိုဟာဒါဘုနှောက်ဆုံးတာလည်းဆက်လာတယ်ဆက်လာပြီးတော့ပရိမချောင်းတွေကိုတန်ခိုင်းလာတယ်မြတ်ဘုရားကိုတက်တယ်ဆာဘာရီဆာဘာရီဟာဒါဘုဘကရကဆာဘာရီရဲ့ရှင်မကုရ်အန်ကျမ်းတွေအာယတ်ဝမာမုဟမ္မဒုန်အလ္လာရာစူလ်ကဒ်ခလတ်မင်ကဘလီရူစူလ်အဖိုင်ဘာဒါအကူဒလန်ဆလမ်ကုမ်အလာအာဒီအဲ့ဒါလို့ပြောတာပါလေတမန်တော်ကအလ္လာဟ်ရဲ့ရစူတပါးနဲ့အရင်ကြီးရစူလာတဲ့တမန်တော်နဲ့အလ္လာဟ်နဲ့ခါလေပါလေတမန်ကြီးပါလေလည်းသူ့နဲ့တမန်ကြီးနဲ့ရောဆုံးပြီးတော့ပါလေနဲ့ဆိုရင်တော့အလ္လာဟ်ကတော့ဘာမှသုံးဆုံးမှာမဟုတ်ဘူးမင်းတို့ကလည်းသုံးဆုံးမယ်ဆိုတော့ဒီအဲ့ဒါကိုဖတ်ကြဒီအဲကိုဖတ်ကြအောင်ပါဆာဟာဘာတွေကအိုးကုရ်အန်ထဲမှာဒီအာယတ်ကရှိသေးတယ်လားခါးတဲ့ဘုဘကမင်းရှိတယ်အဲ့ဒီတော့ဒီအာယတ်တော့ပတ်စုံတော့ဝင်တာလေအဲ့တော့ဆာဘာတွေအားလုံးကမဆုံးညီသက်သွားတယ်ဆုံးခဲ့ရတယ်တမန်တော်မုဟမ္မဒ်ရာစူလ္လာဆလ္လာလာဟ်အလိုင်းဝါဆလမ်အလ္လာဟ်မင်ခံပါဘူးအဲ့ဒီတော့မှအခုမှအလာကပါပေါ်လာတယ်ဆိုရင်တမန်တော်ကဘယ်လိုညီဆိုးပေးမလဲတမန်တော်ရဲ့ဂျနာကဘယ်လိုဖတ်မလဲတမန်တော်ကိုဘယ်လိုတဖန်လုံးလဲဒါလည်းပတ်သက်လို့သာပါတယ်ချင်းမစရာလို့တမန်တော်ကိုပရမအုံးကြီးရေချိုးပြဖို့တဲ့ကိစ္စပေါ်လာတယ်ခါတဲ့ကျအလီရဒီအလ္လာဟ်တာလာအနုရဲ့တမန်တော်ကဥရခါတဲ့ကျအဘာစက်တာရောနပန်းရဲ့ခါတဲ့ကျအလီရဒီအလ္လာဟ်တာလာနုနဲ့ခါတဲ့အဘာစက်တာမျိုးကတမန်တော်ကိုရေချိုးပေးခဲ့ရေချိုးဖို့တဲ့အဝတ်ကိုချိုးရမလားမချိုးရဘူးလားဒါလည်းပတ်သက်လို့သူတို့သင်္ကန်းနေပေါ်ကနေတော့ဘာအတန်းလားရောက်သေးရဲ့အဝတ်စားကိုမချိုးရဘူးနမည်ကံကုန်ကိုဝိနေစရင်လို့ပြောပြီးမဆိုးရဘူးအဲ့ဒီဝိဇ္ဇာရဲ့အဲ့ဒီကိုပါလိမ့်ပြီးဆိုလိုက်ပြီးလည်းနောက်ပိုင်းမှာအဝတ်တက်ပေါ်ရတဲ့အုတ်ပြီးတော့အဲ့ဒီအဝတ်တွေကိုဆိုလိုက်ဆုပြီးကပ္ပဆုပါအဲ့ဒီပေါ်လာတဲ့ကပ္ပဆုလိုက်ရဲ့ကပ္ပဆုပြီးတဲ့နောက်မှာအခုကဘာတူးလို့တော့မလို့တူးမလဲကပ္ပမလဲကဘာတူးတဲ့နေရာမှာပုံစံမျိုးရှိတယ်တမျိုးကတော့အခုကျွန်တော်တို့တူးတဲ့ပုံစံမျိုးတွင်းပုံစံမျိုးတူးလိုက်တယ်အဲ့ဒါမှတော့ပုံစံတစ်မျိုးရှိတာကတွင်းတူးပြီးတော့အဲ့ဒီဘိုက်ထဲမှာသုံးလို့တစ်ခုတန်းတော့တူးတယ်အလောင်းကိုအဲ့ဒီဘိုက်ထဲမှာသမောတူတဲ့နေရာမှာအကောင်းကိုထည့်အဲဘယ်ပုံစံနဲ့တူလဲဒီပုံကတူတဲ့နေရာမှာသာသူနှစ်ပါးတပါးကတော့ဟာဒီတန်ဟာရဲ့လောက်တပါးကတော့ဟာဒီအမှုဥပိုင်တာရဲ့အဲ့တော့မစရာလို့တဲ့ကဲဒီနှစ်ပါးပြုံးကိုခေါ်ခိုင်းလိုက်ဘုရဝဉ္ဇဉ်ရောက်မလဲအဲ့ဒီမျိုးနဲ့ပုံစံနဲ့တူခေါ်ခိုင်းရတဲ့ကဟာဒီတန်ဟာကအရင်ရောက်လာတယ်ဟာဒီတန်ဟာကဒီနေ့ကျွန်တော်တို့ဘယ်ပုံစံကျွန်တော်တို့ကတူတယ်ဖိန်းပုံကလို့အဲ့ဒီပုံကတူတဲ့ပုံကိုဖြစ်တယ်ပဲအဲ့ဒီပုံကလည်းတူတယ်သမောညာဆရာလာဘောဆရာကိုအဲ့ဒီပုံကလည်းတဖန်လို့အခုဒနာတာဖတ်ဖို့ကိစ္စပေါ်လာတယ်ဒနာတာဘယ်လိုဖတ်မလဲတော့ကလေးဘုမတူးလေဗေနီယာမတူးလေဂျန်နက်ရဘတိကမတာမတူးလေဘုမတူးလေဘုမမြုံလေအဲ့ဒီကိစ္စပေါ်လာတော့ခါလည်းခါလည်းအဘူဘကာရဇီအလ္လာဟ်တာအလ္လာဟ်ကပါလို့သိနာတမန်တော်များဒီကနေ့ဟာဒီသ်တော်ကိုကြားခုနေတမန်တော်များအလို့ရှိနေနဗီကဘုမကွယ်လုံးနေအဲ့ဒီမှာပဲသူ့ကိုပြောရမယ်ခါလည်းအရှက်ကိမိုင်အိမ်မှာကွယ်လုံးနေအဲ့ဒီမှာပဲဘုမကွယ်ခါလည်းအဘူဘကာကအမေရှိတဲ့အတွက်အဲ့ဒီမှာပဲယက်ဒါလည်းဘတ်တယ်ကအဲ့ဒီဘာကမင်းကမေးဘူးတဲ့တမန်တော်ကဘလို့အမရှိလဲသိငါ့ကိုဒါကမင်းအခါလေးကအားလုံးဆက်လိုက်တာပရိသတ်လာနေပရမဝိဇ္ဇာလာနေသတ်တယ်လာနေမိကာယလာနေဣသရာလာနေဒါနဲ့ပရိသတ်လာနေဣသရာကဖတ်နေမင်းကိုပိုဒီလာကိုဘလို့ကဥဆောင်လို့မလုပ်တာမရှိဘူးပရိသတ်ဂျင်းရလာလို့တမန်ဝဲကြရလာမှာသာမရီဒီလိုလာဘုဖတ်တော်နဲ့အဲ့ဒီနောက်ပိုင်းမှာတမန်ဝဲကဘာလဲကိုခါတဲ့အလီရဒီအလ္လာဟ်ကံကဘာလဲ
حضرت قسم و حضرت عباس سے تارو مرنفا قبرے کو دیتے ہیں سنگا تمرنیا کو مہنیوں کو مجھے رہے ہیں رسول اللہ قول اکنا تمرنیا محمد رسول اللہ صلی اللہ علیہ وسلم تبا سوسا قومی ما اللہ میں کرم ہوئے یکلو رب الاولا ما بر تمرنیا ہوئے رب الاولا ما بر تمرنیا کا اللہ میں کھانے رسول اللہ قول اکنا تمرنیا صلی اللہ علیہ وسلم نارو دلی کو بے گنگانے تتا مہنی بودھ والحمد لله رب العالمين.